ကက်စပီကာဆရာယူလိုမှဆွေးနွေးပို့ချခြင်းအစီအစဉ်လေးအမတ်တရားဓာတ်ပုံရိုက်ကူးခြင်းအစီအစဉ်ကတက်ရောက်လာသောသင်တန်းသားဆရာဆရာမများမှဝေဘနာနှင့်ပတ်သက်၍သိရှိလိုသည့်များကိုမေးမြန်းခြင်းအစီအစဉ်ကြောင့်ဝေဘနာခန္ဓာပြည့်မြောက်ကြောင်းကြေညာခြင်းတို့ပဲဖြစ်ပါလေရှင်သို့ဖြစ်ပါ၍အခန္ဓာအစီအစဉ်တည်းအရာဝေဘနာခန္ဓာစတင်ဖွင့်လှစ်ကြောင်းကြေညာအပ်ပါလေရှင်ဆက်လက်၍အခန္ဓာအစီအစဉ်နှင့်အရာဝေဘနာခန္ဓာအချိန်အတွင်းသင်တန်းအနှံလင်းသင်တန်းသားဆရာဆရာမများအနေဖြင့်သင်တန်းကြီး Discount ဖြင့်သင်တန်းအနှံနိုင်မှကြောင်းအသိပေးကြေညာအပ်ပါလေရှင်အခမ်းအနားစီစဉ်3ရာသင်ခန်းစာများဆွေးနွေးပို့ချပေးပါယံ guest speaker ဆရာယူလိုအားဖိတ်ခေါ်အပ်ပါလေရှင်ဟုတ်ကဲ့အားလုံးပဲမင်္ဂလာပါအတန်လေးများကောင်းကောင်းကြာကြည်ကြည်လင်လင်ကြားရလားမသိဘူးဗျာဟုတ်ကဲ့ပါရှင်ဆရာကြားရပါလေရှင်ကြားကဲ့ပါဟုတ်ကဲ့ပါဆိုကင်မရာကျွန်တော်ဖွင့်လိုက်ပါမယ်โอเคပါ so screen လေး share လိုက်မယ်ဆရာစုပေါင်းတော့တော်တော်စေတော့တူတူတော့နေတော့နေတည်ဆိုတော့အဲဆက်ပြီးတော့ပြောပါမယ်ပေါ့နော်မပြောခင်မှာကျွန်တော်အကြောင်းလေးနည်းနည်းလေးပြောပါမယ်ကျွန်တော်နာမည်ကတော့ဒီမှာပေါ်တဲ့အတိုင်းပဲဆိုဇေယျလင်းလို့ခေါ်တယ်ပေါ့နော်ဒါပေမဲ့စာတင်တဲ့ခါမှာတော့ကျွန်တော်ကဇေယျယိုလိုဆိုပြီးတော့နာမည်နဲ့တင်ပါတယ်ဆိုတော့ကျွန်တော်ကဒီဂျေးဂျီဆိုရှယ်နဲ့ပတ်သက်တဲ့ကျောင်းအကျောင်းသူတွေကြားထဲမှာတော့ဇေယျယိုလိုဖြစ်နေပဲလူသိများပါတယ်ဆိုဒီနေ့မှာတော့ဂျေးဂျီဆိုရှယ်နဲ့ပတ်သက်တာအောင်မှာကျွန်တော်ကအခြေခံသိရမယ့်တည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 ်ဟာလေးတွေရယ်နောက်ပြီးတော့မှဆရာဆရာမတွေနည်းနည်းတတိထားရမယ့်အချက်ကလေးတွေပေါ့နော်ဟိုအများစုကကျတော့ဟိုပုံမှန်တင်နေကြတိုင်းတော့တင်တယ်โอเคတယ်ဒါပေမဲ့ကျောင်းသားတွေလိုချင်တဲ့ဟာမရနိုင်တဲ့ပြဿနာပေါ့ဒါကကျောင်းသားတွေလိုချင်တဲ့ဟာရအောင်တော့တင်လိုက်တယ်ဒါပေမဲ့ရေချိုအတွက်ပဲအဆင်ပြေပြေချင်းမှအဆင်မပြေတဲ့ပြဿနာမျိုးတွေကြုံရတာမျိုးလည်းဖြစ်နိုင်တာပေါ့ဒါမျိုးလေးတွေပါမှာပေါ့နော်အဲနောက်ပြီးလို့ရှိရင်တော့ဆောင်းရှောင်းလေးတွေပါမယ်ပြီးတော့ကျွန်တော်တို့ဆရာဆရာမတွေအတွက်အဓိကလိုအပ်တာပေါ့နော်လိုအပ်တဲ့အချက်ကလေးတွေတော့အထူးကပြောပါမယ်။အဲပြောတဲ့အပိုင်းလေးပြီးရင်တော့ပုံမှန်လေးလေးဆွေးနွေးမေးမြန်းလို့လည်းရပါတယ်ပေါ့နော်။ဒီနေ့မှာတော့ကျွန်တော်ကဟို training သဘောမျိုးဟိုဘက်နဲ့ကျွန်တော်တိထားတဲ့တွေ့ကြုံလေးတွေကိုပြန်လည်းဝေမျှတဲ့သဘောမျိုးလေးဖြစ်ပါတယ်။ Okay နော်။တတုံတရားခဲ့ပြီးအဲ user မတူတာသဘောတရားမတူတာဆွေးနွေးချင်တာမျိုးဆိုလည်းပုံမှန်လေးလေးတို့လက်နဲ့ဒီကျွန်တော်ပြောတဲ့ဟာလေးပြီးဆွေးနွေးလို့ရပါတယ်ပေါ့နော်။အဲ့မေးစရာလေးတွေကြိုးစင်းစားတာရှိရဆိုရင်လည်းပဲအခုဒီကြိုးပြီးတော့ပြင်ထားလို့ရတယ်ပေါ့နော်။ Okay ဆက်လိုက်ကြရအောင်။ဆိုတော့ဂျီဆိုရှယ်ကတော့ပုံပုံလေးလေးပြောရင်အခန်းကနည်းနည်းလေးကျေပြန့်နေလို့ပြောလို့ရတယ်ဆိုလိုချင်တာပုံမှန်ဆိုရင် math ဆိုရင် math student မဟုတ်တော့ဘူးပေါ့နော်အာငယ်ငယ်တုန်းကလို့တမိုင်းဆိုတမိုင်းပထဝီဆိုပထဝီ ego ဆို ego အဲ့လိုမျိုးလည်းမဟုတ်ပြန်ဘူးပေါ့နော်ဆိုတော့သူကကျတော့ဒီခေါင်းစဉ်အဓိကအဖြစ်တော့ခေါင်းစဉ်ခွဲ၄ခုပါနေတာပေါ့နော်ဆိုတော့တင်ရတဲ့အခါမှာနည်းနည်းလေးကျေပြန့်တဲ့ဘက်ကိုသွားရတယ်ပေါ့ဆိုတော့အဓိကအခန်းကြီးကတော့၄ခုရှိတယ်ပေါ့ဒါစောက်တုံးနဲ့တုံးအခန်းခွဲတဲ့ပုံစံတော့တူမှာမဟုတ်ဘူးအဲဥမာမက်ဂရိုဟေးတို့ကပ်ပလန်တို့မှာခွဲတဲ့ပုံစံကအခန်းထားတဲ့အထားတို့ရဲ့အဲဒီခုနှစ်တခုကမတူကြဘူးပေါ့အဲ့တော့ဒီပုံမှန်အဖြစ်တော့ကြာကြာမလို့ဆရာကျွန်တော်ကဒီမှာတော့ဒီ chapter ကြီးမတက်ထားပဲနဲ့ဒီခေါင်းစဉ်လေးတွေကိုပြတ်ထားပါတယ်ဘာလို့လဲဆိုတော့ကိုတင်တဲ့အကြောင်းမှာကိုတင်တဲ့အခြေအနေပုံမူတည်ပြီးတော့မှသုံးတဲ့စာအုပ်တရားလည်းအပြောင်းလဲရှိတဲ့အခါမှာပေါ့နော် chapter ကြီးအပြောင်းလဲရှိနိုင်ပါတယ်အဲ့တော့အဓိကအရေးကြီးတယ်ပြီးတော့မှပါဆောင်မမလည်းပါနိုင်ကြည်တယ်ညားတယ်ပါလဲပါတာညားတယ်ပေါ့နော်အပိုင်းကတော့ service and government အပိုင်းဖြစ်ပါတယ်ဆိုတော့အဲဒုတိယနောက်ထပ်တူပြီးလို့ရှိရင်တော့နောက်ထပ်အများဆုံးပါပြီးတော့မှအဲကျောင်းသားတွေစိတ်ဝင်စားတဲ့သူတွေစီတို့တချို့ကြောက်တဲ့သူတွေမကြိုက်တဲ့သူတွေလည်းအဲဒီညားတဲ့ US history အကြောင်းဖြစ်ပါတယ်ဟိုတမိုင်းလိုပြောတဲ့အခါမှာအဲကျောင်းသားတွေကကြတော့တချို့ကတမိုင်းကိုစိတ်ဝင်စားတဲ့သူတွေကတော့ဒီသင်ခန်းစာပြောဖို့ကောင်းတဲ့သူတွေဒါပေမဲ့တမိုင်းကိုပြောလိုက်ပြီးဆိုရင်ငငယ်တော့လို့ပဲအမြဲပဲကြက်နေရတာပဲအဲအဲ့လိုမျိုးမြင်တဲ့သူတွေတမိုင်းကိုကြောက်လာတဲ့သူတွေအမြင်မှာတော့ဒီ chapter ကပြင်ဖို့ပေါင်းပြီးတော့မှဒီ chapter လေး view design သင်ဖို့လိုတယ်။နောက်တစ်ခုကကျတော့အကြောင်းအရာတွေကနည်းနည်းလေးဟိုဒီတစ်ခုတည်းကအမှန်လို့ပြောဖို့ခက်တဲ့အခြေအနေတွေအများကြီးရှိတယ်။ဆိုတော့နောက်တစ်ခုကကျတော့ chapter နောက်တစ်ခုကကျတော့ economics ပါ။အဲဒီမှာလည်းပြဿနာကကျွန်တော်မြန်မာနဲ့မတူတဲ့ပြဿနာတွေပေါ့နော်။မြန်မာနိုင်ငံမှာကကေဘယ်ထက်ထက်ဆင်းရောက်တယ်။ ego တွေယူရင်အရင်တော့ပါပေါ့နော်။ ego တွေယူရင်ဘိုင်မပေါ့ဘူး။ဘိုင်တွေယူရင် ego မပေါ့ဘူး။ဒါကမှအတွဲဒီတည်ယူတဲ့သူကအတွဲနှစ်မှာပါတဲ့ပထဝီသမိုင်းသူကမတင်ရတော့ပြန်ပေါ့
အဲနောက်ပိုင်းစနစ်တက်မှာတော့အဲဒီသူကတင်းနေပါဘာသာရက်ဒီအားဖြင့်ပေါ့နော်အစုံတော့ပါလာတယ်ဒါပေမဲ့ပြည်ရွာလာဆိုတော့မဟုတ်ဘဲနဲ့ဟိုနည်းနည်းဒီနည်းနည်းတော့ဖြစ်သွားတယ်ပေါ့နော်အဲ့လိုတော့ဖြစ်လာတယ်ဆိုတော့အဲ GT တဲ့ចောင်းသားတွေထဲမှာစနစ်ဟောင်းမှာပြီးပြီးတော့ရက်နေចောင်းသားတွေပါတယ်စနစ်တက်ကိုမှအဲတက်လက်စ G10 G11 နောက် G12 မတက်တော့ပဲလာတဲ့ចောင်းသားတွေလည်းရှိနိုင်တယ်အဲနောက်တစ်ခုကကျတော့ဒီ IGCSC မှာပါ Pre IGCSC လောက်ပြီးပြီးတော့မှဒီမြန်ထွက်ချင်းလို့ GT လာတဲ့ចောင်းသားလည်းရှိတယ်ပေါ့ဆိုတော့အဲသူတို့ရဲ့ဒီအခြေအနေပေါ်မူတည်ပြီးတော့မှကျွန်တော်ကတင်တဲ့ခေါင်းနည်းနည်းလေးဂယုတစိုက်တင်ရတယ်သူတို့လာတဲ့ background ကမတူနေဘူးပေါ့နော်နောက်တစ်ခုကတော့ geography and the wow မြန်မာနိုင်ငံမှာတော့ပုံတွေဆွဲရတယ်ပေါ့နော်အဲကိုယ်တိုင်ပုံတွေစကေးကြဆွဲရတာလေးအမှတ်ပေးတာမျိုးတွေရှိမယ်နောက်ပြီးတော့မှကေကနန်းနေဒီဥမာမြန်မာနိုင်ငံ area ဆိုရင်တော့ဥမာ665ခုမစတူရန်ကီလိုမီတာလား26နည်းနည်းရှိစတူရန်မိုင်လားအဲ့ဒါကြီးအကုန်လုတ်ချက်ရတယ်ပြီး latitude ဘယ်လောက်မှရှိ longitude ဘယ်လောက်မှရှိလဲဆိုတော့ degree minute တွေကိုအလုတ်ချက်ပြီးတော့မှအပြည့်အဝပြန်ရေးအမှတ်ပြရတဲ့ပုံစံတော့ရှိတာပေါ့ဒီမှာတော့အလုံးမဟုတ်တဲ့အတွက်အဲပမာဥဆုံးကတော့တင်ရတဲ့အကြောင်းအရာအကျင့်ပြန်တယ်နောက်တစ်ခုကကျတော့ဒီကြက်ရမှတ်ရတာမဟုတ်တဲ့ပုံစံနေလေတွားပါတယ်ဆိုတော့အဓိကတော့အဲဒီဘိုင်းလေးမှာအဓိကတည်တင်တာကဟိုတင်မဲ့ဆရာဆရာမတွေပေါ့နော်ဟိုစာအုပ်တုပ်အထဲကိုပဲအာတင်တာတစ်ဆောင်းအားလုံးကိုကိုယ်တိုင်ကအရင်ဆုံးလေ့လာတင်တယ်ပေါ့နော်ဆိုတော့ဒါမှသာဒီတင်တဲ့ခါမှာပို့ပြီးတော့ဒီပေးဆုံဆုံးနဲ့ကျောင်းသားတွေကိုကကောင်းကောင်းမွန်မွန်လေးပေးလိုက်နိုင်မှာပေါ့နော်ဆိုတော့အဲ့ဒါလေးပါဘာလို့ဆိုတော့စာအုပ်တုပ်နဲ့တကွချင်းကတဲ့ပုံစံမတူတလို့တခုချင်းစီမှာလည်းသူတို့ရဲ့အာသာချက်တခုစီရှိနေတာဖြစ်တဲ့အတွက်ပေါ့နော်ဒါလေးကတော့အပေါ်လေးထည့်ပြောလိုက်တာပါအဲ့တော့စီးပွားရေးဂါဗာမန့်မှာဘာတွေပါလဲပေါ့ဆိုတော့ဒီတင်ငန်းဆောင်ကမြန်မာနိုင်ငံမှာရှိတဲ့ចောင်းသားအထက်တန်းအဆင့်ចောင်းသားတွေအားလုံးနဲ့ပေါ့နော်ဟိုဝေးကွာတဲ့အကြောင်းဖြစ်ပါတယ်ဟိုတက္ကသိုလ်မှာတော့ political science တို့ international relation တို့ဟိုတက်လိုက်တယ်သို့မဟုတ် diploma တွေတက်လိုက်တဲ့ចောင်းသားတွေတက်ကတော့ဒီဟာကိုဟိုထိတွေ့ပူတာရှိနိုင်ပေမဲ့မြန်မာနိုင်ငံမှာအစိုးရတင်ယူနေတဲ့ကျက်တန်းသားတဲ့ចောင်းသားပဲចောင်းသားမှဒီအစိုးရနဲ့ပတ်သက်တဲ့ဒီဖွဲ့စည်းပုံတွေသူတို့ရဲ့ဒီလုပ်ပိုင်ခွင့်တာဝန်တွေအဲ့ဒါတွေနဲ့ပတ်သက်လို့ဟိုတင်ခွင့်မရခဲ့ကြဘူးပေါ့နော်ဆိုတော့အဲ့ဒီအချိန်မှာတင်တဲ့အခါမှာတော်တော်လေးသူတို့အတွက်အကြောင်းအရာစိတ်မာတယ်ဆိုတော့ဒီပိုင်းလေးမှာတော့အဓိကဘာတွေပါမလဲဆိုတော့အစိုးရဒီအစိုးရရဲ့ပုံစံတွေပါမယ်ပြီးရင်ဖွဲ့စည်းပုံစံကဘယ်လိုမျိုးလဲဘာတွေပါလဲပြီးရင်တော့ဒီနိုင်ငံတနိုင်ငံမှာရှိတဲ့အဓိကမှန်တမ်းကြီးတွေကဘာတွေရှိမလဲပေါ့နော်အဓိကအဲ့ဒါတွေပါတယ်ဆိုတော့အဲ့ဒီပိုင်းတွေအကြောင်းအရာတွေတနည်းနည်းလေးအလံဝေးဆိုတော့အလံဝေးတော့တင်တဲ့အခါမှာမြန်မာနိုင်ငံအကြောင်းလေးကိုတော့ကျွန်တော်ကတော့ထည့်ပြောစီခြင်းနဲ့ဟိုမှန်ခြင်းမှားခြင်းကောင်းခြင်းမကောင်းခြင်းကိုမပြောဘူးဆိုရင်တော့မှပေါ့နော်အဲဒီចောင်းသားတွေကိုတော့မြန်မာနိုင်ငံမှာတော့ဒီလိုမျိုးအခြေအနေရှိပါတယ်ဆိုတော့ပကတိအရှိတရားလေးကိုတော့အဲចောင်းသားတွေကိုပြလိုက်စေခြင်းဟိုမှန်ခြင်းမှားခြင်းဘယ်သူကောင်းခြင်းမကောင်းခြင်းတော့ထက်မပြောတာတော့ပို့ပြီးတော့ကိုယ့်အတွက်အဆုံးတော့လွတ်တာပေါ့နော်ဒါပေမဲ့အရှိတရားကိုတော့ကလေးတွေကိုတိဖို့ပြောလိုက်တင့်နေပေါ့နော်ဆိုတော့မပြောဘဲတင်တဲ့သူတွေရှိနိုင်ပါတယ်ဆိုတော့ပြောလိုက်တင့်နေဆိုတော့သူတို့ကတချင်းချင်းမှများနိုင်ငံတကာတခြားနိုင်ငံတခုခုမှចောင်းသားတက်ခဲ့လို့ရှင်ရင်အဲကိုယ့်နိုင်ငံရဲ့အခြေအနေတောင်ကိုသိချာမတိရဲ့အဲလူတွေဖြစ်တက္ကသိုလ်တက္ကသိုလ်တမသူတို့တွေဟိုဘာနဲ့ဆရာကောင်းတယ်ပေါ့နော်ဆိုတော့တခြားနိုင်ငံចောင်းလေးလာရပြီးတော့မှကိုယ့်နိုင်ငံចောင်းတော့ကိုဟိုအဖြူမဲမတိရဲ့အခြေအနေမျိုးတော့မဖြစ်စေချင်တာပေါ့ဒါဒီဘိုင်းလေးမှာတော့ဒါလေးသတိထားစီချင်တာနောက်ပြီးတော့မှယူကောက်ပွဲဆိုတဲ့မြန်မာသွားတဲ့ပုံစံဒီ US ကသွားတဲ့ပုံစံမတူတာတကူကြီးစီမှာရှိတဲ့အခုအဲ့ဒါမျိုးဘယ်လိုစနေမျိုးခေါ်လဲဆိုတဲ့အတုံးနှုံနေဝါချာချက်တွေကိုတော့သူတို့ကွန်ပယ်လုပ်လိုက်တဲ့နေဒါပေမဲ့တခုတတိထားတင်တာကဟိုမြန်မာနိုင်ငံအကြောင်းကိုပဲအရင် focus ထားပြီးတင်ရင်းနဲ့အဲတကယ်ကလေးတွေဟိုကြော်ဖြတ်ရအောင်မယ်ဆာမိုဝဲအတွက်လိုအပ်တဲ့ American ရဲ့ဒီ structure တွေအကြောင်းကိုလည်းဟိုပော့ပြီးတော့မှတင်လိုက်တာမျိုးတော့မဖြစ်ဖို့လေတတိထားဖို့လိုတယ်ပေါ့နော်ဆိုတော့ထဲတော့ပြောလိုက်တဲ့နေအဲကလေးတွေတခါတဲ့ဟိုဆာမိုဝဲအတွက်လည်းဟိုသူတို့လိုအပ်တဲ့ဟာတွေလည်းတင်လိုက်ပေးဖို့တော့ပြန်ပြီးတော့တတိထားဖို့တော့လိုပါမယ်နောက်တစ်ခုနိုင်ငံသားတယောက်ရဲ့ရောပါဆိုအရာလည်းပြောလိုက်ပြီးဆိုရင်ကလေးအများစုကိုတော့ပို့ပြီးတော့မှထင်တာမြင်တာရှိတဲ့ example လေးတွေတော့ပေးရင်တော့သူတို့ပို့ပြီးတော့မှတ်မိလွယ်ပါတယ်သူတို့ ਨੇ ပို့ပြီးတော့ရင်းနှီးတဲ့ example လေးပေါ့နော်အဲကျတော့သူတို့လက်တွေ့ဘဝမှာကျွမ်းကျင်တဲ့ဒီ real life experience ဖြစ်နေတဲ့ example လေးတွေပေးရင်တော့သူတို့အဲဘယ်တော့မှမမေ့တဲ့ဒီအကြောင်းအရာတွေကိုရတော့မှာဖြစ်ပါတယ်ဟိုချို့ကကျတော့ဒီကလေးတွေခင်မှာမကျုံရတဲ့ example မျိုးပေးတတ်တဲ့ဆရာဆရာမတွေရှိနေတယ်ဥပမာအဲသူတို့နိုင်ငံတော်ကကျုံခဲ့ရတဲ့ example မျိုးပေးတာမျိုးဆိုရင်အဲ example ကကောင်းရင်ကောင်းနိုင်မယ်မှန်တယ်ဒါပေမဲ့အဲဒီကလေးတွေကြတော့သူတို့အကြောင်းအရာကိုအဲ့ဒီခေတ်အချိန်တွေကိုသူတို့ဟိုဗလိုက်နိုင်တဲ့အခါမှာသူတို့နားမလည်တာမျိုးဖြစ်သွားနိုင်ပါတယ်အဲ့ခါမှာတော့ဟိုဆရာဆရာမတွေကိုတော့ဒီနေ့သူတို့နေ့စဉ်ပေါ်မှာကြုံတွေ့နေရတဲ့အတုံးတုံးလေးတွေအခေါ်အဝေးလေးတွေသူတို့ကြုံနေရတဲ့အဖြစ်အပျက်ကလေးနဲ့ example ပေးတာမျိုးကိုတော့ပို့ပြီးတော့ပေးစေချင်ပါတယ်ပေါ့နော်ဒါမှသူတို့ပို့ပြီးတော့မှတ်ရတယ်လွယ်တယ်လို့သူတို့နားလည်ဖို့လွယ်တာပေါ့နော်ဒီဘက်ကသူတို့အတွက်အင်တာမနည်းနည်းလေးဟို
တည်တည်မှုအားနေတဲ့အပိုင်းဖြစ်လို့ပါနောက်ပြီးတော့မှအင်တာမားလည်းနိုင်ငံနားတယောက်အနေနဲ့တည်တည်တိုက်တဲ့အချက်တည်းကြီးပဲအဓိကပါတဲ့အပိုင်းဖြစ်လို့ပါဆမ်မိုဘက်မှာလည်းသူကမေကုံအားလုံးရဲ့ 50% လောက်တော့ပါတာဆိုတော့ Okay ဒုတိယက US history ပါဟိုအမေရိကန်နိုင်ငံရဲ့တမိုင်းကြောင်းမှာနာမည်မှာတည်းပါပြီးသားပေါ့နော်ဟိုကမ္ဘာတမိုင်းလည်းမဟုတ်ဘူးမြန်မာတမိုင်းလည်းမဟုတ်ဘူးအမေရိကန်နိုင်ငံရဲ့တမိုင်းကြောင်းမှာဆိုတော့ဘာဖြစ်သွားလဲဆိုတော့ဒီအဲ့ဒီ chapter တစ်ခုလုံးမှာပေါ့နော်ဟိုဘယ်စာအုပ်ပဲကြည့်ကြည့်ပါအမေရိကန်နိုင်ငံရဲ့တမိုင်းတွေကိုပဲအဓိကပါတာဖြစ်ပါတယ်ဆိုတော့ကမ္ဘာတမိုင်းလိုမျိုးကမ္ဘာအကြောင်းကြီးအများကြီးမပါဘဲနဲ့အမေရိကန်ကိုအဓိကဥတည်တဲ့အကြောင်းအရာတွေပုံများပါတယ်ဆိုတော့နောက်ဆုံးပရမကမာစစ်တို့ဒုတိယကမာစစ်တို့အကြောင်းပြောတယ်ဆိုရင်တော့မှတင်ရတယ်ဆိုရင်တော့မှအမေရိကန်ရဲ့ပါဝင်တဲ့အခန်းကဏ္ဍတို့အမေရိကန်ကဘာကြောင့်ပါရလဲဘယ်လိုမျိုးအခြေအနေမှာပါခဲ့လဲအမေရိကန်ပါဝင်မှုတွေကဘလောက်အရေးပါခဲ့လဲဒီစစ်ပွဲကြီးပြီးတဲ့အခါမှာရောအမေရိကန်ကဘာတွေဆက်ပြီးတော့မှကမ္ဘာကြီးပေါ်မှာသူကောင်းကျိုးပြုတာတွေလုပ်ခဲ့လဲဆိုတဲ့အကြောင်းအရာတွေကိုအဓိကထားပြီးတော့ပြပါတယ်ဆိုတော့ဒီနေရာမှာတော့တတိထားဖို့ကအမေရိကန်နိုင်ငံရဲ့တမန်ကြောင်းဖြစ်ပါတယ်ဒါကြောင့်မလို့အမေရိကန်နိုင်ငံရဲ့အားနည်းချက်တွေမကောင်းတဲ့အချက်တွေကိုတော့စာအုပ်ထဲမှာကွင်းကွက်ကြီးပြတ်ထားမှာဟုတ်ဘူးသူ့နိုင်ငံဆောင်မှုပဲပေါ့ကျွန်တော်ငငယ်ကကျွန်တော်ဟိုငငယ်တက်ခဲ့တဲ့လူမှုရေးဘာသာရေးထဲမှာပါသလိုပဲမြန်မာနိုင်ငံမှာရှိတဲ့ဗမာပြည်နဲ့အကုန်လက်ရုပ်ရင်းနှလုံးရင်းပြေးသွားတဲ့ဒီအဆွေဆုံးပြေးဝဆွေဆုံးတော်တဲ့ဒီဘရင်ကြီးတွေဖြစ်ပုံပေါ်တယ်လို့မျိုးပါပဲအမေရိကန်မှာလည်းဒီသူ့နိုင်ငံရဲ့အားနည်းချက်တွေကိုတော့ပြတ်မှာမဟုတ်ဘူးဒါတော့သိကြတယ်ပေါ့နော်ဆိုတော့အဲ့ခါမှာတော့ကျွန်တော်ဆရာဆရာမတွေကိုတော့ဘယ်လိုဖြစ်စေချင်လဲဆိုရင်တော့အဓိကတော့ကလေးတွေကိုဟိုသူတို့ပြောတဲ့စာအုပ်ထဲကအပြင်ကောင်မှသူတို့ကိုယ်တိုင်သုံးသပ်ဆုံးဖြတ်နိုင်တဲ့အခြေအနေတစ်ခုအထိအဲသူတို့တွေးဖို့ပေါ့နော်အဲ့တိုင်းလေးတွေးစီချင်ပါတယ်တွေးဖို့လည်းတင်ပေးလိုက်စီချင်ပါတယ်ဆိုတော့မဟုတ်လို့ရှိရင်ကျွန်တော်ကငယ်တုန်းကလိုပဲစာအုပ်ထဲကစာပဲတင်စာအုပ်ထဲကအတိုင်းပဲကြီးစာအုပ်ထဲကအတိုင်းပဲဖတ်စာအုပ်ထဲကဟာကအမှန်ဆိုတာမျိုးထင်သွားမှဆိုတာပါဆိုတော့အဲ့ဒါလေးကိုယူဆိုင်စီချင်တာပါပြီးတော့ဒီဘက်ကအမေရိကန်အကြောင်းကြီးပဲဖြစ်နေတဲ့အတွက်ဟိုတခြားနိုင်ငံနဲ့ကမ္ဘာအကြောင်းတွေသိမပါတဲ့အခါမှာဟိုတုံတောင်ကြောင်းသားကသိပြီးတော့စိတ်မပါတာမျိုးလေးဖြစ်နိုင်ပါတယ်။နည်းနည်းလေးတော့သူတို့ဟိုစိတ်ဝင်စားအောင်တော့ presentation လုပ်ခိုင်းမလားပေါ့။ဒါမှမဟုတ်လို့ရှင် debate တွေလုပ်ခိုင်းမလား။ဆိုတော့အဲ့ဒါမျိုးတွေနဲ့သူတို့ရဲ့စိတ်ဝင်စားမှုကိုဟိုဆွဲဆောင်ဖို့တော့လုပ်ပါတယ်။နောက်ပြီးတော့တခြားဒီကလေးပုံမှန်ဝင်လို့ရတဲ့ group work လေးလုပ်တာမျိုးတွေပြီးတော့မှဒီ game လေးတွေဆော့တာမျိုးတွေလုပ်ရင်တော့ပို့ပြီးတော့ကောင်းပါတယ်။နောက်တစ်ခုကခုနှစ်ပါအဲကျွန်တော်ညမာနိုင်ငံမှာပေါ့နော်ကျွန်တော်ညမာနိုင်ငံမှာတော့ခုနှစ်တည်းကကြက်ရတယ်အဲကြက်ပြီးတော့ကွက်လာဖြစ်ဖြစ်ရတာတို့မာဒီဗယ်ချားချ်မှာယူရတာတို့မှားမှန်ဖြစ်ရတာတို့ရှိပေမဲ့ဒီမှာတော့ခုနှစ်တည်းကအရေးတော်ကြီးတယ်ဒါမနဲ့အလွတ်ကြက်ထားဖို့တော့မလိုတာပေါ့နော်ဒါလေးလေဒီညမာနိုင်ငံနဲ့ဒီကြီးကြီးဒီဆောင်မွေးနဲ့ကြားထဲမှာရှိတဲ့ကွာခြားချက်ကလေးတွေတတိထားဖို့လိုအပ်ပါတယ်အဲနောက်တစ်ခုကတော့ဒီ economics ပါအဲဒီအပိုင်းကတော့အဲပုံမှန်အတိုင်းလွယ်လွယ်ကူပဲကြည့်မယ်ဆိုရင်လွယ်စလွယ်လွထင်ရတယ်ပေါ့နော်ဒါပေမဲ့အဲဘာလို့လဲဆိုတော့သူကမြန်မာနိုင်ငံကဒီစနစ်ဟောင်းပေါ့နော်စနစ်ဟောင်းဒီတက္ကသိုလ်ဝင်တဲ့ဆယ်တန်းဆောင်မှုဘွဲမှာပါတဲ့တင်ငန်းစာတော်တော်များများပြန်ပါတယ်ဒါပေမဲ့မတူတာကမြန်မာနိုင်ငံမှာရှိတဲ့စနစ်ဟောင်းဆယ်တန်းတင်ယူမှာပါတဲ့ ego တွေယူတဲ့သူတွေကပို့ပြီးတော့မှအဲလေးလေးနက်နက်ပို့ပြီးတော့တင်ရပါတယ်ဥပမာအဲ GDP ဆိုရင်ကဏ္ဍတွေတွက်ပြရတာမျိုးပေါ့ဒီတပ်ပြုံငွေတို့ချန်နီ3လေးကိုတုံးပြီးတော့မှပေးထားတဲ့မေကွန်အခြေအနေပေါ်မူတည်ပြီးတော့မှပေါင်းနှုတ်လုပ်ပြီးတော့တွက်ပေးရတာမျိုးတွေရှိနိုင်တယ်။ဒူးကြဝင်ငွေရှာပေးရတာမျိုးတွေရှိနိုင်တယ်ပေါ့ကိကနန်တွေပေါင်းရတယ်။အဲတော့ law demand law supply ဆိုတဲ့ကိုယ်တိုင်ဒီပုံတွေဆွဲရတာမျိုးတွေတုံးသက်ချေရေးရတာမျိုးတွေရှိနိုင်တယ်။ဝင်ငွေ level စီးစင်းမှုဆိုတဲ့အလုပ်တွေချက်ပြီးတော့မှအပုပ်ရှိရေးလိုမျိုးဖြေရတာမျိုးတွေရှိပေမဲ့အဲဒီမှာတော့အလုပ်ဟုတ်မနေဘူး။အားလုံးက multiple choice ပုံစံဖြစ်တော့ကျွန်တော်ကဒီတက်ကလေးတွေကိုကွန်ဆက်ရသွားအောင်ပဲတင်ပေးလိုက်ဖို့လိုနေတာပေါ့နော်အဲ့တော့ကိုယ်ဆက်ရအောင်တင်ဖို့ဆိုတဲ့နေရာမှာလေကလေးတွေကိုပုံဆွဲဖို့တာမတင်ရတာပုံကြီးတစ်ပုတ်တွေ့ရင်ဘယ်လိုကြည့်ရမလဲပုံမှာဘယ်လိုအင်္ဂါရက်တွေပါတာလဲအဲဘယ်လိုနေရာတွေတတိထားရမှာလဲဘယ်ဟာတွေကဘယ်လိုမှတ်ရမလဲပေါ့နော်အဲ့ဒါမျိုးလေးကိုဟိုတိချာလေးတင်ပေးလိုက်ဖို့တော့လိုပါတယ်နောက်တစ်ခုကကျတော့ဒီမှာကျွန်တော်ပြထားတဲ့ဒီအဲ low demand low supply နဲ့ပတ်သက်တဲ့ shutdown ဆိုရင်စာအုပ်ထဲမှာတိချာလေးမပါတခြားမပါဘူးဆိုတာကဒီ low demand low supply နဲ့ပတ်သက်တဲ့အကြောင်းအရာကိုတခြားလေးရှင်းပြထားတာမျိုးမရှိဘဲနဲ့သဘောတရားတူတူလေးပဲရှိတယ်ပေါ့နော်ဆိုတော့အဲ့ဒီတူလေးကိုကြည့်လိုက်မယ်ဆိုရင်များသောအားဖြင့်ကြုံဘာတွေကြုံရလဲဆိုတော့ secretary သမားတွေအာကအဲ့အကြောင်းအရာကိုကြည့်တဲ့အခါမှာတို့နားမလဲဒါလို့ဆိုတော့တို့ရဲ့ဒီအခြေခံ concept ကိုရောက်မှာတို့ secretary သမားဆိုတော့တခြားမသိလိုက်တာမျိုးဖြစ်နိုင်တယ်တချို့ဆို YouTube မှာဗီဒီယိုတွားကြည့်တယ်ဒီသင်ခန်းစာကိုပဲကြည့်တဲ့ဟာကိုမှကြည့်ပြီးတဲ့အထိနားမလည်နေတာမျိုးလဲဖြစ်နိုင်တယ်အဲ့ဒီခါမှာတော့ဆရာဆရာမတွေကတော့ဒီကလေးတွေကိုဒီရောင်းရည် concept ကိုကောင်းကောင်းလေးရအောင်တင်ပေးလိုက်ဖို့တော့လိုပါတယ်ဆိုတော့အခုတတိထောင်ဆောင်းမွေးမှာတော့အရန်ခက်တာမပါဘူးသူကကျတော့ဒီ concept ကိုပဲ
လိုချင်တာဆိုတော့ပုံဆွဲပြရတာမျိုးတွေကိန်းဂဏန်းအများကြီးပေါင်းတို့မြောက်စားလို့ရတာမျိုးတွေမပါဘူးဒါပေမဲ့ကလေးတွေကိုကွန်ဆက်ရတော့အောင်တော့သင်ပေးလိုက်ဖို့လိုပါတယ်ဘာလို့လဲဆိုတော့ဒီဟာတွေကနေ့စဉ်ဘဝမှာလည်းပြန်ပြီးတော့ဟိုအသုံးတည့်တာမျိုးပေါ့ဥပမာလူတွေကဈေးတက်ရင်ဘာလို့တက်ကြလဲဈေးကျရင်ဘာလို့တက်ကြလဲဒါဆိုရင်တော့ဝယ်တဲ့သူကရှင်းလောင်းကဘယ်လိုစဉ်းစားလဲရောင်းတဲ့သူရှင်းလောင်းကဘယ်လိုစဉ်းစားလဲပေါ့ဆိုတော့အဲ့ဒါမျိုးတွေကိုအဲတတိထားဖို့လိုတယ်နောက်ပြီးတော့မှပုံမှန်အခြေအနေမှာတော့ဘာဖြစ်ပြီးတော့မှပုံမှန်မဟုတ်တဲ့ကိုဗစ်လို့အခြေအနေမှာတော့ဘယ်လိုမျိုးပြောင်းလဲတတ်ကြလဲအဲ့ဒါတွေကိုတရားလေးကလေးတွေကိုသိအောင် principle တွေကိုတရားလေးသင်ပေးလိုက်ဖို့လိုတယ်ဆိုတော့အဲ့ဒါမျိုးသိပါပြီဆိုရင်တော့တို့နေ့စဉ်ဘဝမှာလည်းအဆင်ပြေတယ်အဲနောက်ပြီးတော့မှစောင့်ပွဲဖြေတဲ့အခါမှာလည်း exam မှာဒီပိုင်းမေးလာရင်အဲလွယ်လွယ်လေးဖြစ်သွားတယ်ပေါ့တို့အတွက်လွယ်တယ်ပေါ့တခုတော့ရှိတာတော့သင်တဲ့အချိန်မှာနဲ့တို့လိုက်မှတ်ရတဲ့အချိန်မှာနည်းနည်းလေးအဲအရန်ဟိုဂရုတစိုက်တော့သင်ရပါတယ်ဟိုနားလည်မှုလွဲသွားတာမျိုးတွေဥမာဘယ်နည်းငယ်မှတ်တဲ့နေရာမှာအပေါ်အောင်မှတ်မိလို့အဲတမန် supply မှာချလိုက်လေတော့အမျိုးကြီးဖြစ်နိုင်ပါတယ်ပေါ့နော်ကျွန်တော်တပည့်တယောက်ဆိုရင်ဒါ Turkey ကမှရှိတာပေါ့နော် online ရတင်တဲ့အခါမှာ तू ကဟိုတမန်နဲ့ supply မှာကျွန်တော်ကဘယ်ညာမှတ်ခိုင်းတယ် तू ကအပေါ်အောင်မှတ်လိုက်တာအပေါ်အောင်မှတ်တော့တမန်မှာအပေါ်ကတမျိုး supply မှာအပေါ်တမျိုးဖြစ်သွားတယ်ဆောင်းဝဲတဲ့ तू ဟိုဖြီကဏိ तू ပြန်လဲ practice လုပ်ကော तू အဲ့နှစ်ခုကိုရောသွားတယ်ရောတဲ့အခါမှာ तू စဉ်းစားတဲ့အခါမှာအမားတာကြီးဖြစ်ကုန်တယ်ပေါ့နော်မလိုလားတဲ့အမားကြီးဖြစ်ကုန်တာမျိုးပေါ့ဆိုအဲ့ဒါမျိုးလေးတွေလေ Q design အဲကလေးကြီးမှတ်လို့အလွယ်ဆုံးနည်းကိုဟိုပြောလိုက်စီချင်တာပေါ့တချို့ဆရာဆရာမတွေကအရန်တော်တယ်သူတို့အရန်တော်တဲ့ခါမှာကလေးတွေကိုလည်းသူတို့လိုပဲသူတို့နားလေတဲ့ပုံစံတိုင်းကလေးတွေကိုပြောပါတယ်ပြဿနာကကလေးကကိုယ်လိုမဟုတ်တဲ့ခါမှာဟိုဆရာဆရာမတွေကအရန်တော်တော်ကလေးတွေလက်ခံတယ်ဒါပေမဲ့ကလေးတွေကအဲ့ဆရာဆရာမတင်တဲ့ခါမှာသူတို့တရားလေးမရလိုက်တာမျိုးတွေဖြစ်သွားနိုင်တာပေါ့နော်အဲ့ဒါလေးလည်းဘေးယူဆိုင်ဖို့လိုပါတယ်ဟိုကျွန်တော်ကဟိုတင်တဲ့ကလေးရဲ့အခြေအနေကိုကျွန်တော်ကောင်းကောင်းလေးသိဖို့လိုပါတယ်ပေါ့နော်ဟိုကလေးကအစိုးရအကြောင်းမှလာနေခဏတန်းလောက်ပဲတက်ဖူးတယ်ဆိုပြဿနာအဲသူအလန့်ဝေးသွားတာအများကြီးပဲတချို့ဆိုရင်9နှစ်လောက်ကြောင်းမတက်ဖဲလာတယ်အဲကြောင်းမတက်လိုက်ရတဲ့ကြောင်းသားတွေရှိနေတယ်တချို့ဆိုရင်အဲအခုလိုအခြေအနေမှာအဲနေရနေပေါ့နော်နေဆိုတဲ့နေရာမှာတော့မှဒီမြန်မာနိုင်ငံရေးတိတ်ပြီးတော့ဝင်းလက်ကောင်းရတဲ့နေရာတွေမှာအဲနေပြီးတော့မှအခြေအနေကြောင်းကြောင်းကြောင်းပေါ့နော်ဒီမြို့ပေါ်တက်လာကြတယ်အဲ့ဒီမှာမှကြီးကြီးတက်ဖို့ကြိုးစားတဲ့အခါမှာသူတို့ရဲ့ဒီ background knowledge တွေအဲ language skill တွေအရင်အားနည်းနေတာမျိုးလည်းဖြစ်နိုင်တယ်အဲ့ဒါမျိုးတွေမှာလည်းကျွန်တော်တို့တို့ရဲ့အခြေအနေကောင်းကောင်းလေးဆွဲခေါ်နိုင်ဖို့လုပ်ရပါမယ်။အဲ့တော့တချို့တွေကကျတော့တော်တဲ့ကလေးပဲရွေးပြီးတော့အမကောင်းကောင်းရအောင်တင်လိုက်ပြီးတော့မှဒီညံ့တဲ့ကလေးတွေကိုလစ်လို့ရှူထားတဲ့အခြေအနေမျိုးတွေလည်းဖြစ်မှာစိုးတာပေါ့နော်။အားလုံးကိုဟိုပေါင်ဆွဲစီချင်ပါတယ်။ Okay. ပြီးရင်ကျွန်တော်တို့ Geography and the War ပါ။ဒါပထဝီဝင်အပိုင်းမှာဒီအပိုင်းကတော့တော်တော်လေးပော့ပါတယ်။မြန်မာနိုင်ငံမှာလည်းကွန်တိုတွေဆွဲပေးစရာဘာညာမလိုပါဘူး။အာပြီးတော့မှဒီစကေးကြပုံတွေဆွဲပေးချင်လည်းမလိုပါဘူး။အဲပြီးတော့မှဒီမြေပုံတွေဆွဲရတာလည်းမျိုးလည်းမရှိပါဘူး။အဓိကကတော့ဒီအခြေခံ knowledge တွေကောင်းကောင်းလေးပေါင်းတင်ပေးလိုက်ရပါပြီ။ပတ်ဝန်းကျင်မှာတော့ဘယ်လိုဖြစ်တယ်။ resource တွေကဘယ်လိုမျိုးရှိရလဲပုံမှာ accessible လား sustainable လား renewable နဲ့ renewable လားပေါ့။ ecosystem တွေကဘယ်လိုရှိနေရလဲ။ကမ္ဘာကြီးမှာတော့ဘယ်လိုမျိုး ecosystem တွေရှိတာလဲပေါ့မြန်မာနိုင်ငံဆိုရင်ကိုယ်နိုင်ငံလေးတဲ့ကမ္ဘာပြည်ပုံနဲ့ ecosystem ပြိုင်ရင်းနဲ့မြန်မာနိုင်ငံကတော့ဘယ်လိုမျိုးရှိရလဲဒါဆိုရင်တအားတပြည်တော့ငွေတော့ချက်ခဲ့တဲ့ဒီ ecosystem နဲ့ပတ်သက်တဲ့ဟာမှာမြန်မာနိုင်ငံအကြောင်းဘယ်လိုမျိုးချက်ခဲ့ဘူးလားလဲတူနေလားမတူဘူးလားပေါ့ဒါမျိုးတွေကိုပြလို့ရပါတယ်အလုတ်ချက်စရာတော့မလိုဘူးဘယ်နိုင်ငံကဘယ်လိုမျိုး ecosystem ရှိတာလဲဆိုတော့အလုတ်ချက်ဖို့လောက်ထိတော့ကြီးကြီးရမလိုဘူးဒါပေမဲ့ reading ပေးတာဖြစ်စေပုံပြလို့ဖြစ်စေအဲ့လိုမျိုးအခြေအနေမှာတော့ကိုကဒီပုံကြည့်တတ်ဖို့တော့လို့ပါတယ်ပြီးတော့မှအခြေခံစကားလုံးတွေ knowledge တွေကိုတော့ကောင်းကောင်းလေးသိနေတယ်ဆိုရင် chapter 4က geography and the war history ကဖြေလို့ရပါတယ်ဒီဘိုင်းကတော့ချင်းရင်ချစ်တဲ့လောက်လေးကျေတယ်အဲချုံချုတ်တဲ့လောက်လေးကျင်းပါတယ်ဆိုတော့ကလေးတွေရဲ့ဒီအခြေအနေနောက်ပြီးတော့မှဒီမေကုံးရဲ့ကိုသူတို့တွေဖြေကဏ္ဍဒီမေကုံးရဲ့အခြေအနေမှာဘယ်လိုမျိုးမေကုံးကအသွာလာရှိနေလဲပုံမူတည်ပြီးတော့မှကိုကလိုတဲ့ဘိုင်းတွေကိုအတိတ်ကလေးတင်မယ်ခြေခံဟာလေးတွေပိုင်အောင်တင်လိုက်မယ်ဆိုရင်တော့ဒီဘိုင်းကပေါ်ပါတယ်ပြသောအဖြစ်နဲ့ဒီဘိုင်းရဲ့မေကုံးတော်တော်များများကလည်းလွေလေးရှိပါတယ်အရန်ကြီးခက်တာမျိုးမိတာရှားပါတယ်ဟိုတစ်ခါတလေတော့တဘုတ်တလေတော့ပါနိုင်ပါတယ်နော်ဆိုတော့ဒီဘိုင်းကတော့ဟိုပုတ်ပင်လေးပြောရင်အရန်ပေါ်ပါရှိပါတယ်ကျွန်တော်ဆိုဒီဘိုင်းကိုနောက်ဆုံးမှတင်တယ်အဲလိုတဲ့ဘိုင်းတွေကိုအဓိကတင်တယ်ပေါ့နော်ဆိုတော့အဲ့ဘိုင်းနောက်ဆုံးမှတင်ပါတယ်ဟုတ်ပြီဒီမှာတော့ကျွန်တော်အဓိကမှာကျင်တာတော့ဆက်ဆံမတွေပေါ့နော်အဲ့ဒါကိုကျောင်းသားတက်ခဲ့တဲ့ကျောင်းသားတွေပေါ့နော်အဓိကသတိထားစီခြင်းနဲ့ဟာပါဆိုကျွန်တော်ရဲ့ဒီတွားတဲ့ပညာရေးနှစ်ခုရဲ့ဟိုအဓိကပတ်ချချက်တွေကဟာတွေကိုဒီမှာပြောချင်တာပေါ့နော်ဒီမှာကျွန်တော်တို့ဘာလေးတွေအတိထားဖို့လိုလဲဆိုလို့ရှင်တော့ဒီမှာဆိုရစတอรี่မှာတော့အဓိကတော့ကျွန်တော် concept ကြီးကောင်းကောင်းသိဖို့လိုပါတယ်ဟို concept မသိရင်ပြဿနာတော်တော်တက်ပါတယ်ဟိုတင်လိုက်တဲ့သင်ခန်းစာရင် concept မရထားဘူးဆိုရင်စောင့်ွက်ကြရင်ဘာဖြစ်လို့ဖြစ်မှန်းမသိလို့ရမ်းဖြစ်လာတဲ့သူတွေရှိနိုင်တယ်အဓိကတော့ concept ရဖို့လိုတယ်
ပြီးတော့ဟိုចောင်းသားများသူကလာတက်တဲ့ခါမှာသူကချက်ဖို့ဆိုရင်ချက်နိုင်တယ်ဘယ်လောက်ပြီးပြီးချက်မယ်ပေါ့နော်အဲ့လိုအတွေ့အကြုံရှိတယ်ဒါပေမဲ့အဲကိုယ်ဆက်ရအောင်လေ့လာဖို့မှတ်ရှုဖို့ကြာသူတို့နည်းနည်းလေးဟိုအားဆိုင်ဖို့အားနေတာလို့ရှိတတ်တယ်အဲ့ခါမှာနည်းနည်းလေးဂယုတစိုက်သူတို့ကိုယ်ဆက်လေးကိုရတော့အောင်လို့တင်ပေးလိုက်ဖို့လိုတယ်နောက်တစ်ခါကျတော့ကျွန်တော်ကငယ်တော့လွတ်ချက်လိုက်လို့ကြတာရပြီဆိုရင်ဆောင်းမွေးမှာရတဲ့လောက်ပြန်ဖြည့်လို့ရပြီလားလေအဲ့လိုမျိုးဆောင်းမွေးမျိုးလေကြီးကြီးကမဟုတ်ဘူးပေါ့ဒီခါမှာကျွန်တော်က data တွေပါနိုင်တယ်အားပြီးတော့သူပေးထားတဲ့ဒီပုံတွေဖြစ်နိုင်တယ်အတက်ပုံတွေဖြစ်နိုင်တယ် reading survey ကြီးလည်းဖြစ်နိုင်တယ်အဲ့ဒါကိုကြည့်ပြီးတော့ကျွန်တော်ကဒီကောက်ချက်ချရတဲ့ကိစ္စတွေရှိနေတယ်သူပေးတဲ့ information ကိုကြည့်ပြီးတော့မှဒါမှမဟုတ်လည်း analysis လုပ်ရတာမျိုးဖြစ်နိုင်တယ်အဲ့လိုမျိုးဖြစ်တဲ့အခါမှာကျွန်တော်ကဒီကလေးတွေကိုကွန်ဆက်လက်ရဖို့လိုသလိုမိခွန်းတွေဖြစ်တတ်ဖို့လည်းကောင်းကောင်းလေးလုပ်ပေးလိုက်ဖို့လိုပါတယ်မဟုတ်ရင်ကလေးကဘာဖြစ်လာလဲဆိုတော့ငါတနေ့လုံးစာအုပ်ထဲရစာလေးကြက်နေတာပဲဒီထည့်ရစာလေးငါအကုန်ရတာပဲဒါပေမဲ့မိခွန်းနေဖြစ်တဲ့ခါမှာငါဘာလို့အမြဲတမ်းမှားနေလဲဆိုတော့စိတ်ညူသူစီထဲမှာဝင်သွားတတ်တယ်အများစုကတော့အစိုးရကြောင့်မှာပဲစာအရင်ကြက်တာအာတန်ပြီးတော့မှဟိုစဉ်းစားတွေးခေါ်နိုင်စွာတိတ်ပြီးတော့အားမကောင်းတဲ့ကလေးတွေညာသူအဲ့လိုမျိုးကြုံလာပါတယ်အဲ့ခါဘာဖြစ်ကုန်လဲဆိုတော့ဟိုသူလည်းစူးစမ်းနေတာပဲဟိုဆရာမလည်းအကောင်းဆုံးပုံစံကြွပြနေတာပဲဒါပေမဲ့ကလေးရဲ့ရလက်ကတိုးတက်မလာတဲ့အခြေအနေမျိုးတွေအများကြီးကြုံလာတယ်အဓိကပြဿနာကသူ concept မပိုင်တာရယ်သူရဲ့လိုအပ်တဲ့ဒီဟို interpret လုပ်တဲ့ skill တွေ analysis လုပ်တဲ့ skill တွေလိုနေတာပေါ့နော်အဲ့ဒီဘိုင်းကိုဖြည့်ရတာကျတော့နည်းနည်းလေးတော့ခက်တာပေါ့ပုံမှန်စာမရတာကိုရအောင်သင်ပေးလိုက်တာလွယ်တယ်နားမလဲတာကိုနားလဲအောင်ရှင်းပြလိုက်တာလွယ်ပေမဲ့သူ့ရဲ့ဒီဟို higher order thinking skill တွေရောက်ဖို့ကျတော့နည်းနည်းလေးအားဆိုင်ရတာမျိုးတော့ရှိပါတယ်ဒါပေမဲ့အဲ့ဒါကိုမတိဘဲနဲ့ကြီးသွားဖြစ်မယ်ဆိုလို့ရှင်လဲအာဟိုအောင်မှတ်ရဖို့တော့မနည်းဖြစ်ရတဲ့ကလေးအများကြီးကြုံရပါတယ်ဒါလေးတွေ view design တတိထားဖို့လိုပါတယ်ဟိုမဟုတ်လို့ရှိရင်ချုပ်ကလေးတွားဖြေကြတယ်တွားဖြေတဲ့ခါမှာတို့ရဲ့ရမှတ်ကတို့စာရီတော့အကုန်တော်လုံးနီးပါးအကုန်တိနေပြီပဲဖြေတဲ့ခါမှာအောင်ဖို့တော့မနေဖြေလာရတယ်သူတွေအများကြီးကြုံရပါလိမ့်မယ်ဆက်တကြောင်တရားမလို့အဓိကတော့ concept နားလဲဖို့တို့ interpret လုပ်နိုင်ဖို့ကောင်းကောင်းလေး train ပေးလိုက်ဖို့လိုပါတယ်မဟုတ်ရင်တော့တို့ဆောင်းဘက်ကန်းထဲမှာတက်တာတွေအများကြီးတက်နေပါလိမ့်မယ်โอเคဒီမှာတော့ကျွန်တော်တို့မှအနီးနဲ့ပြထားတယ်ပေါ့နော်အဓိကတော့ဒီကြီးကြီးဆိုချက် story ကအလွတ်ကျရတဲ့ဆောင်းပဲမဟုတ်တာပါဟိုဘလောက်ပဲအလွတ်ကျနိုင်ပါစေဘယ်နှလုံးပဲအလုံးနေစာရောင်းနေစာရွက်တွေဘလောက်ပဲကျက်ထားပါစေဆောင်းဝဲအောင်မယ်လို့အာမခံချက်မရှိပါဘူးဆိုတော့ဒါလေးကို give site ချစီပါလေအတန်းစားတဲ့အချိန်မှာကျောင်းသားတွေကိုဒါလေးကိုထေချာလေးပြောလိုက်ဖို့လည်းလိုပါတယ်ဒါကျွန်တော်ကတော့စာအသင်ငယ်စတယ်မှာလည်းပြောပါတယ်ကျွန်တော်ဒီကြီးဆိုချက် story ကိုတစ်လုံးမှမချက်ခိုင်းပါဘူးကျက်လည်းမကျက်လာပါနဲ့အဲ့လိုမျိုးတခါလေးပြောပါတယ်မကျက်ခိုင်းပေါ့နော်ဒါတော့မှပဲချို့တေချာလေးမှတ်ဖို့လိုတဲ့အပိုင်းတွေဆိုကလေးတွေကကျက်နေတယ်ဆိုတော့ကလေးတွေရှိရအတန်ကြီးပြန်ကြားရတယ်ပေါ့နော်ဒါကအမီတမ1နဲ့ချက်ပုံနဲ့ဟိုမကျက်ရတဲ့တင်ယူမှာမကျက်ရတဲ့ပုံစံနဲ့ဖြေခိုင်းနေတာမှပဲမြန်မာကျောင်းသားကျောင်းသူတွေကကျက်နေကြတော့ဆိုတဲ့အခြေအနေပါအတူတူပြင်မိကလေးတွေပေါ့နော်ပုံကျက်တာအတန်ကျက်ဒါပေမဲ့ပြဿနာကဖြေလိုက်ပြီဆိုရင်တရားဖို့ဖြေရင်တို့က25 30 45 50ထက်ကိုမကျော်ပါဘူးတို့ကစောက်ထဲရစာပဲတည်နေတာဟိုအလွတ်တည်ရနေတာမေးကွန်းကတက်တက်မေးပင်မေးတာမဟုတ်ပဲနည်းနည်းလေးတော်ပိုက်ပြီးမေးလိုက်ပြီဆိုရင်သူတို့မဖြစ်တတ်တော့ဘာပြောမှန်းလည်းမမေးတော့ဘာပြောမှန်းလည်းမသိတဲ့အခြေအနေမျိုးဖြစ်သွားပါတယ်ဆိုတော့အဲ့ဒါမျိုးကကြီးကြီးမှာအင်တန်မအန်နေများပါတယ်စောက်တဲ့အစာရတော့တိပေမဲ့ဖြေတဲ့ခါမှာကြာနေတာမျိုးပဲကြုံရနိုင်ပါတယ်တချို့ဆိုရင် group တွေထဲမှာတွေ့တာဆိုရင်3-4ခါလောက်ပြန်ဖြေတဲ့သူတွေရှိတယ်အဲ့ဆောင်ဝဲကြာလို့ပြန်ဖြေတယ်ထပ်ဖြေနဲ့3-4ခါလောက်ကြာပြီးတော့မှစိတ်ထက်ကြာနေတဲ့ကလေးတွေလည်း group ထဲမှာခဏခဏတွေ့ရပါတယ်ဆိုတော့ဒါလေးကတတိထားဖို့ကသူတို့ memorize လုပ်ပြီးတော့ပဲကြက်နေတာအဓိကတော့သူတို့သွားတဲ့လမ်းကြောင်းလေးတစ်ခုကိုတော့ကလေးကမနိုင်ဘူးရတယ်ပေါ့နော်အဲ့မှာကျွန်တော်အဓိကငယ်ရုံးကကြက်ခဲ့ရတဲ့မြို့တော်နာမည်တွေနိုင်ငံတကာနိုင်ငံမြို့တော်တွေဖြစ်ခဲ့တဲ့ dates တွေဘယ်နှစ်ခုနေဘယ်နှလမယ့်ဘယ်နှစ်ရက်နေ့မှာပထမကမ္ဘာစစ်စပါတယ်ဆိုတဲ့ဟာမျိုးတွေကြက်စရာလုံးဝမလိုပါဘူးဟုတ်ပြီနော်ကျွန်တော်အဓိကလိုအပ်တဲ့ information တွေကိုရထားတယ်ဆိုရင် okay ပြီဟုတ်ပြီနော်ဟို conclusion လေးတည်နေတယ်ဆိုရင်ရပါပြီဥမာသူကြပါဆို1914မှာစဖြစ်တယ်1918မှာပြီးလောက်တယ်โอเคအဲ့လောက်ဆိုရင်လုံလောက်တယ်ဟိုခုနှစ်လားရက်တည်းအတိအကျမလို့ဒါကြောင့်အဲ့တော့ခုနှစ်လုံးဝမသိရင်ရပြီလားဆိုအဲ့လိုတော့လည်းမဟုတ်ဘူးအကြံမီရတော့တိထားတယ်ပြင်ဓမ္မတာဟိုကဲပြီးသားမိကုံကဟိုစစ်ပွဲနာမည်မပါဘဲနဲ့ခုနှစ်ကလေးပါနေတော့ကိုမှန်းလို့ရတယ်ဩဒါပထမကဘာစစ်ဒါတတိယကဘာစစ်ဒါကတော့ကိုပါဒါတော့စီပါပါဒါကတော့ဘလို့ရှင်းနေပါအဲ့ဒါမျိုးတွေကျွန်တော်မှန်းလို့ရတယ်ဆိုတော့ခုနှစ်ကတော့အကြံမီတော့သိရမှာဒါပေမဲ့ကြက်ထားလောက်ဘလို့ဘလို့ဒီစစ်ပွဲမှာတော့ခေါင်းဆောင်ကတော့နာမည်ဘသူသူကတော့ဘယ်တော့မှဘာရလူတောင်ထားဆောင်ခဲ့တာဆိုတဲ့အားမျိုးလုံးဝလူနာမည်တွေစလုံးပေါင်းကိုကျက်စရာနဲ့မလုပ်ပါဘူး။ဒါလေးလေးသတိထားဖို့ပေါ့နော်။ဟိုငယ်တော့ကလို့ကလေးတွေကဆရာမရှိရတဲ့လုံးပြောရင်သူတို့ကတလုံးလိုက်ပြီးတော့ရေတလုံးလိုက်မှတ်တဲ့အချင်းကြီးရတယ်ရှိတယ်။ငယ်တော့ကလို့ပဲမေးမယ်လို့ထင်ပြီးတော့မှကိကနန်းနေပြီးတော့မှဒီခုနေတက်ဂရစ်တီလူနာမည်တွေကိုအတိအကျလိုက်မှတ်နေတာမျိုးလေတွေ့ဖို့ပါတယ်။အဲ့ဒါမျိုးဟိုမလုပ်ဖို့တော့
ကလေးတွေကိုတခြားလေးမှာဖို့လုပ်တယ်တခြားလေးမှာကျွန်တော်ကငငယ်တော့လို့ထင်ပြီးသူကကျွန်တော်ကရှေ့အပြေးပြောသူကနောက်ကအကုန်လိုက်ရေးတဲ့အခါမှာအဓိကဟိုဆရာဆရာမတွေအဓိကညွှန်ကြားချက်တွေကိုကလေးကမရလိုက်တာမျိုးတွေအများကြီးကြုံရတယ်အဲ့ခါလဲကြတော့ဟိုစာမွေးတွေဖြည့်တဲ့ practice test တွေဖြည့်တဲ့ခါလဲကြတော့ဆရာဆရာမတွေပြောလိုက်တဲ့စာဝင်ရှောင်ဝင်နဲ့အဓိကအရေးကြီးတဲ့ချက်တွေကိုသူတို့ခေါင်းထဲကိုမရောက်နေတဲ့အခါမှာဘယ်လိုလဲအတက်မှားတယ်မှားတာမျိုးတွေဖြစ်နိုင်တယ်ဘောနော်အဲ့တော့ဟိုနောက်တစ်ခါကျတော့ဟိုကိုတင်တဲ့ resource တွေကိုလည်းကလေးတွေကိုအစားတွေကဟို sharing လုပ်ပေးမယ် share ထားပေးမယ်ဆိုလို့ရှိရင်တော့အဲအဆင်ပြေပါတယ်ကလေးတွေကအော်ငါတို့ဒီဆရာမတင်နေတဲ့ချက်လက်တွေကငါတို့ရှိမှရှိပြီးသားပဲဒါဆိုရင်ငါတို့အရေးကြီးတဲ့ချက်ပဲလိုက်မှတ်ရင်လောလောပြီဆိုတဲ့ဟာမျိုးပေါ့နော်အဲ့လိုစိတ်မျိုးလေးရတော့အောင်လည်းပြောထားပေးဖို့လုပ်ပါတယ်ကျွန်တော်ကတော့တင်တဲ့အခါမှာတော့ကျွန်တော်ရဲ့ဒီ power wifi တွေကိုပေါ့နော် power wifi နဲ့လိုအပ်တဲ့အချက်လက်တွေကိုကလေးတွေကို share ထားလည်းပြလိုက်ပါတယ်အဲအဲ့ဒါကိုလည်းကျွန်တော် first day မှာလည်းတခါတည်းပြောပါတယ်အဲ data တွေ share ထားပေးမှဖြစ်တဲ့အကြောင်းဘယ်လိုပုံစံတင်မယ်ဆိုတဲ့အကြောင်းဒီသင်ခန်းစာတစ်ချောင်းမှာတော့သင်ခန်းစာရဲ့ဘဏ္ဍာအတွင်းမှာတော့ဘယ်လနဲ့ဘယ်လအထိမှာဘယ်လိုသွားမယ်ပေါ့နော်ဥပမာတို့ကြပါစို့အဲ pre ဆိုတဲ့ pre ကို pre GD ကိုဘဏ္ဍာသွားမှာလေ GD စာကိုဘဏ္ဍာသွားမှာလေဥပမာတို့ကြပါစို့အဲ6လတင်နေဆိုရင်တော့အဲတလားခွဲလောက်ကို pre သွားမှာလား3လကျန်တဲ့3လခွဲကိုအာ GD သွားမှာလားဒါမှမဟုတ်နောက်တလားကို price လုပ်ပြီးမလားအဲ့ဒါမျိုးတွေကိုဒီကလေးရဲ့သင်ခန်းစာ first day မှာတခါလေးပြောလိုက်ပါတယ်ပြင်ဆောင်ဝဲတွေကဘယ်နှချိန်ဆက်ပါလဲပေါ့နော်ဆိုတော့ဆောင်ဝဲတွေကဘယ်လိုပုံစံမျိုးလဲလုံအောင်ချက်ဆရာမလို့တဲ့အကြောင်းအဲ့ဒါလေးကိုဒီချာလေးပထမဆုံးနေမှာလေဒီချာလေးပြောလိုက်ဖို့လိုတယ်အဲပြောတဲ့အတိုင်းလေကိုကတော့တင်ဖို့လိုတာပေါ့နော်အဲ့လိုမဟုတ်ရင်တော့ကလေးရဟိုတိတ်ပြီးတော့မဟုတ်ဆက်ဆက်မပုံမှာတိတ်ပြီးတော့ဘူးပြောမလဲယုံကြည်မှုအားနေတာလို့ဖြစ်နေတယ်အဲ့ဒါမျိုးမဖြစ်အောင်ပေါ့နော် Okay ဆိုတော့အဲ့တော့ဒါကမိကုံးပုံစံပါမိတတ်တဲ့မိကုံးရဲ့ဂျီဆိုရှယ်ရဲ့အဓိကမိတဲ့ပုံစံသုံးမျိုးပါပထမတစ်ခုကတော့မင်းနေပေါ့ဆိုစာပိုက်တွေဖတ်ပြီးတော့မှမိရဖြေရတဲ့မင်းနေပုံစံနေရှိမယ်နောက်ပြီးတော့မှဒီတမိုင်းမှာဖြစ်ခဲ့တဲ့ historical events တွေ arguments တွေပတ်သက်ပြီးတော့မှ analysis ဆုတ်ခါတဲ့အပိုင်းပါအဲ့ပိုင်းကခလေးတွေနည်းနည်းလေးပို့ခဲ့တယ်ဟိုဘယ်လိုလဲဆိုတော့လူတစ်ယောက်တို့တမန်တစ်ယောက်ပြောတဲ့ဟာသုံးခုအဖက်နှစ်ဖွဲ့ကပြောတဲ့ဟာတွေနှစ်ခုကို compare လုပ်ပြီးတော့မှ analysis ဆုတ်ခါတဲ့အခါမှာမြန်မာကျောင်းသားတွေကအများစုအားလုံးကိုဖြေပြတဲ့မိကုံးစံတို့ဘဝမှာမကြုံခဲ့ဘူးတို့ဘဝမှာချက်မယ်ကွက်လိုက်ဖြစ်ဆိုတဲ့အထက်အတိုင်းပဲမိမမမှန်ဆိုတဲ့အထက်အတိုင်းအထက်ချက်ထားဦးရဲဟာနဲ့တူရင်မှန်တယ်မတူရင်မှားတယ်ပဲအဲစာပုတ်ဆိုလို့ရှိရင်လည်းအပုတ်ခေါင်းစဉ်နဲ့ခိုင်ခေါင်းစဉ်တဲ့အောက်ကစားရီအကုန်လုံးကူးလေးလိုက်မယ်ဆိုရင်အမှတ်ပြရတယ်ဒီလိုပုံစံမျိုးနဲ့ရှင်းတယ်လာခဲ့ကြတာဖြစ်တဲ့အတွက်ဟိုစာပိုက်ကြီးတော့ပေးထားရတဲ့အတိုင်း analyze လုပ်ပါဆိုရင်တို့အတွက်ဟိုတော်တော်လေးမှခဲကြုံရပါတယ်အဓိကတော့ reading skill အားနေကြတာအင်္ဂလိပ်စာပေါ့နော်ဒီစား reading skill အားနေတာအဲဒါဆိုတော့ analyze မလုပ်ဘူးတော့များများလေးသူတို့ကို practice လုပ်ပေးထားဖို့လိုတယ်။ training ချိန်တွေမှာမဟုတ်နေဘူးဆိုရင်သူတို့ဟိုမှာအများကြီးခက်ခဲတွေ့တယ်။နောက်ဆုံးအင်္ဂလိပ်စာလည်း okay တယ်။ analyze လုပ်နိုင်နေဆိုရင်တော့မှပဲ practice အားနေလို့ရှိရင်ဘာဖြစ်သွားလဲဆိုတော့အချိန်မလောက်တဲ့ပြဿနာတွေသူတို့ကြုံရပါတယ်။တချို့ဆိုရင်စာဝန်ကမ်းထဲမှာအချိန်မလောက်လို့နေရာဖြည့်ခဲ့ရတယ်ဆိုတော့အဲကျောင်းသားတွေလည်းရှိတွေ့ဦးပါလိမ့်မယ်။အဲ့ဒါအဓိကအချက်ကတော့အဲ့ဒါပါ။နော်။နောက်တစ်ခုကနာမည်နဲ့ graph ရှိပါ။ဒါကတော့ social မှာတော့ဒီရှောင်လဲလို့မရတဲ့အကြောင်းအရာတွေဖြစ်ပါတယ်။ဟိုကေကနန်ဆိုတဲ့နေရာမှာတော့ minimum median တို့ mode ratio ဟိုအဲ့လိုမျိုးလေးလည်းပါနိုင်တယ်။ဒါတေချာမှာလည်းပါတာပဲ။ဆိုတော့ဟိုတေချာမှာတည်ပြီးသားဖြစ်နေတဲ့အချိန်မျိုးဆိုလို့ရှိရင်တော့ social ကတော့ပေါ့ပါပါလေးနဲ့စောင့်ဝင်ရှောင်ဝင်လေးကိုအဓိကသတိထားဖို့ပဲပြောရင်လုံတော့ပါတယ်။ဟိုများသောအားဖြင့်ကျွန်တော်ဆိုရင်တော့ကျွန်တော်တင်တဲ့ဒီ main median mode ratio တင်တဲ့အချိန်ဆိုရင် social တင်ချာမှာတင်ပြီးသားအချိန်တော့ဖြစ်နေရော။အများတိုင်းပဲကျွန်တော်ဘာလို့ပြောလဲဆိုတော့အဓိကထားဖို့ဥမာ median ဆိုရင်ဟို belly order ရှိရတယ်ဆယ်ဘယ်လိုလားစီလို့ချင်းဟိုငယ်တော့ဆိုငယ်တကြီးလိုက်ချီလို့ပြောလိုက်တာဒါဆိုကြီးစင်ငယ်လိုက်စီရောမရဘူးလားပြဿနာတက်ကောကလေးတွေကိုမေးလိုက်တာမျိုးပေါ့သူတို့ရှိရရတယ်လို့ထင်နေသူတွေရှိရမရဘူးထင်နေသူတွေရှိအဲ့ဒါမျိုးဘာလို့ဆိုတော့ social မှာကျတော့ median morage မေးသူငယ်တကြီးလိုက်တော့ကြီးစင်ငယ်လိုက်စီထားပေးပြီးသားပဲပေးတာဆိုတော့ငယ်တကြီးလိုက်စီထားလို့ချင်းကလေးကတည်တယ်စီထားပေးပြီးသားတော့တည်တယ်အလဲဟာယူတတ်တယ်ဒါပေမဲ့အဲကြီးစင်ငယ်လိုက်စီလိုက်ပြီဆိုလို့ရှိရင်တော့ပြဿနာသူတို့ကမရဘူးထင်အစအပြစီတော့မှာအဲ့ဒါဆိုရင်သူတို့ရဲ့အခြေခံမလောက်တော့တခါလေးမှာသူကဒီပြည်နယ်50နဲ့ decision columbia ပေါ့50တခုရဲ့ kegnan ညီပေးထားတယ်ဒသမ3လုံးလောက်ထိ3 decibel လောက်ထိပေးထားတယ်ပြဿနာတက်ပြီကလေးတွေအဲ50တခုပြည့်စီနိုင်မှုဆိုတော့အမီတမခက်တာပေါ့ဒါဆိုရင်ဘယ်လိုရမှာလဲဘာတွေတည်ထားရမှာလဲဘာတွေဘယ်ယူဆိုင်ကြည့်ရမှာလဲနောက်ပြီးတော့အဲ50တခုမှာအကြေပြေဆိုတော့ average မေးမေးတယ်ဆိုကြပါစို့ဒါဆိုရင်အဲ50တခုလုံးပေါင်းနှောက်ရမှာလားတင်ချမဟုတ်ဘူးလေနော်တင်ချလို့ဆိုရင်တော့အပေါင်းလုံးမျိုးစားရဲ့အဲဒီကိုသူကြွန့်ကျင်မှုကိုမေးနိုင်ပေမဲ့ဆိုရှယ်ကကွန်ဆက်ကိုမေးချင်တာခဏပေါက်တက်လာမေးချင်တာမဟုတ်ဘူးဒါဆိုရင်တာလို့မီတို့သူကဘယ်လိုမျိုးပြေးမှာလဲမေးကွန်းကဘယ်လိုတွေမေးနိုင်တယ်ဘာတွေတော့တတိထားရမလဲအဲ့လိုမျိုးဒါမှမီဒီယာဆိုရင်အလဲမာကနက်ဆိုရင်အလဲရှားတာလွယ်တယ်စုံကနက်ဆိုရင်ဘယ်လိုဖြစ်မလဲသူတို့ရဲ့တုံသက်ချက်လေးတွေကို
ောင်းတာမျိုးနောက်ပြီးတော့မှအဲမင်းနေမီဒီယာတွေမုတ်တွေကဘာလို့ဖို့ရှာတာလဲအဲ့ဒါမျိုးတွေသူတို့ရဲ့ဒီပို့ပြီးတော့မှဟိုတေချာနားလည်သွားစီမဲ့အရာတွေကိုတင်ပေးလိုက်ယူမယ်လို့တော့ပါတယ်တချို့ကကျတော့မီမီယာမိုရီယူဖော်မူလာဖိလိုက်တဲ့ခဏတွေတွက်ခိုင်းတယ်ဘာလို့တွက်ရတာလဲပင်ညမှာသုံးတာလဲဆိုတဲ့ပတ်သက်ပြီးတော့မှမြန်မာနိုင်ငံအတင်သူတင်ပေးလိုက်တာမသိဘူးဘာလို့ဖို့သုံးမှလည်းမသိဘူးအဲ့ခါမှကျကလေးတွေကရှာတော့ရှာနေတယ်အဲ့ data တွေပမာတော့လည်းမသိတဲ့ပြဿနာလေးကြုံရပါတယ်ဆိုတော့ကလေးတွေတေချာလေးဟိုဘာလို့တုံးရလဲဘယ်နေရာမှာအတုံးဝင်နေဆိုတာလေးတဲ့ထည့်ပြောလိုက်ချင်ပါတယ်တချို့ကြောင့်သားကကြတော့ဟိုအတုံးဝင်မှုကိုတိမှသူတို့ကစိတ်ဝင်စားတာမျိုးရှိတယ်မဟုတ်ရင်ဒါကြီးကတောက်မှာအပိုတင်နေရတယ်လို့သူတို့ထင်သွားရောပေါ့နော်အဲ့ဒါလည်းရှိတယ်ကျွန်တော်ငွေအဲ့လိုပဲခံစားဥမာဟို sign နဲ့ cost ဆိုကျွန်တော်တင်လို့ရှိရင်ကျွန်တော်ငွေကဘာလို့တင်နေမှမသိဘူးအဲ့တော့စိတ်ဝင်စားအောင် shade တွေတင်နေစိတ်ဝင်စားအောင်အဲ့တော့ကျွန်တော်တင်ချာကိုမချစ်တော့ဘူးနော်ကျွန်တော်တင်ချာကိုမချစ်တဲ့အခါမှာကျွန်တော်ကြောက်တဲ့ဘာသာတင်ချာဖြစ်သွားအဲ့ဒါမျိုးဖြစ်လာတာကလေးတွေကိုအဲ့လိုမျိုးဟိုဆိုရှယ်ကိုမကြောက်ဖို့အတွက်တော့သူတို့ဒီဘာသာရက်နဲ့ရင်းနှီးဖို့ဘာသာရက်ကိုဟိုချစ်မြတ်လို့လာတတ်ဖို့တော့တခါလေးသင်ပေးလိုက်ဖို့လိုပါတယ်အနောက်တစ်ခုကကျတော့အာ theory နဲ့ practice ရဲ့ပြဿနာဒါကကျတော့မြန်မာနိုင်ငံမှာဆရာဆရာမနှစ်မျိုးပေါ်သွားတာပထမတစ်မျိုးကကျတော့အဲ GD အောင်ပြီးရဲ့အခြေအနေသို့မဟုတ်တက္ကသိုလ်ကျောင်းသားကျောင်းဆက်တက္ကသိုလ်ကျောင်းသားတွေပေါ့ပညာရေးဖီကလည်းမဟုတ်တော့ဆရာဆရာမလည်းမလုပ်ဘူးတဲ့သူတွေသူတို့ရဲ့စိတ်ထဲမှာじゃသူတို့ငင်တင်ခဲခံရခဲ့တဲ့ပုံစံမျိုးတိုင်းပဲကျောင်းသားတွေကို practice များလုပ်ပေးလိုက်မယ် practice များရင်ကျောင်းသားတွေကအမှတ်များမှာပဲဆိုတော့အယူဆမျိုးရှိတာဆိုတော့ဒါလည်းမှားလားဆိုမမှားဘူးကျောင်းသားဆိုတဲ့အတွက်အမှတ်ကလည်းထိုင်တာတကူတည်းအရေးကြီးတာနောက်တစ်ခုကじゃပညာရေးဘက်ကလာတယ်အဲရသဖြင့်တဘာရင်ဝိုင်းဆရာမကြီးကြီးအဲဖြစ်တဲ့ပြဿနာကဘာလဲဆိုတော့သူတို့じゃသူတို့တိတိများအကုန်လုံးကလေးပြောချင်တာဆိုတော့ကတိမြအကုန်လုံးပြောတာကောင်းတယ်ကလေးတွေအတွက်စာလုံးတစ်လုံးစာတစ်ကျောင်းကစာအများကြီးသူတို့တွေအထောက်အကူပြုတယ်ဘူးတရားတွေအများကြီးရပါတယ်ဒါပေမဲ့တစ်ဖက်မှာ exam ရှိနေတယ်ဆိုတော့အဲ့နှစ်ခုကြားထဲမှာကျွန်တော်တို့ကဟိုမြေစီမှာ prepare ပါပေါ့နော်ဒီနှစ်ခုလုံးအဆင်ပြေအောင်တင်ပြနိုင်ဖို့လိုတယ်အဲ့နှစ်ခုလုံးအဆင်ပြေအောင်မတင်နိုင်ရင်ပြဿနာကကျတော့ theory တွေပဲအရင်ပြောတဲ့ဆရာကိုကျတော့အာကလေး result မကောင်းလို့မကောင်းတဲ့ပြဿနာကျုံရနိုင်practical ရလုပ်တဲ့သူကကျတော့ result တော့ကောင်းနိုင်တယ်ပြဿနာသူ့ကိုစာမတင်တတ်ဘူးဆိုတော့ပြဿနာသူက guide နေနေတော့ okay ပဲねသူ့ဟို main teacher အနေနဲ့ပေးဖို့အတွက်သူ့မှာပြဿနာနေနေရှိလာတယ်ဆိုတော့အဲ့နှစ်ခုကြာမှတော့ကျွန်တော်ကတော့အားလုံးကိုဟိုနှစ်ခုလုံးအဆင်ပြေမဲ့ဒီကိုတော့တုံးစီချင်ပါတယ်ဒါကျွန်တော်ရဲ့ဟို personal အကြံပြုချက်ဖြစ်ပါတယ်ဟိုတော့ဟိုဆရာမတို့ကိုယ်တိုင်ကြိုက်တယ်လို့မျိုးဒီယူဆလို့တော့ရနိုင်ပါတယ်နော်ဆိုတော့နှစ်ခုလုံးအရေးကြီးပါတယ်ဟို theory အရင်ပြောနိုင်နေဟိုထက်ထက်ဝင်ကိစ္စတခုအများကြီးကလေးပြောပြလိုက်နိုင်နေခုတ်ကောင်းနေဒါမနဲ့အဲသူတို့ဆောင်ဝဲဖြစ်အောင်ဖြစ်တဲ့အတွက်ဆောင်ဝဲနဲ့ပတ်သက်ပြီးချိတ်ဆက်မပေးနိုင်အဲ့ theory သူတို့အတွက်ဟိုဆောင်ဝဲအတွက်အများကြီးထောက်ကူမပြုလာမျိုးဖြစ်သွားနိုင်တယ်သူတို့ရဲ့ချိတ်ဆက်သွားမဲ့ဘဝမှာတော့အရေးကြီးဟိုအများကြီးအသုံးတက်ပြီးမယ်ဆောင်ဝဲအတွက်ခက်ခဲရှိနိုင်ပါတယ်နောက် practice ကြီးပဲအရင်လုပ်ပြန်လို့ရှိရင်လေကလေးတွေကဒီမိခွန်းတွေပဲဖြစ်တတ်နေပြီးတော့မှသူတို့အဓိကသိရမယ့်အကြောင်းအရာတွေတည်တည်ကြည်အချက်တွေကိုလွတ်သွားတာမျိုးမသိလိုက်ရတာမျိုးလေဖြစ်နိုင်ပါတယ်ဒီနှစ်ခုကြာမှာတော့အဲပို့ပြီးတော့မှ GU site ချိန်ချင်ပါတယ်ဒါကတော့မြန်မာနိုင်ငံမှာကျွန်တော်မြင်နေရတဲ့ဒီဆရာနှစ်မျိုးဖြစ်ပါတယ်အဲ့တော့ group ထဲမှာဆိုလည်းကြည့်လိုက်မယ်ဆိုရင်ဒီနေ့ဟို GG အောင်ပြီးဒီနေ့အမှတ်များတယ်ဆိုလို့ရှိရင်နောက်နေ့စာသင်ဖို့အတွက်ကလေးတွေကိုခေါ်နေပြီအဲ့ဒါမျိုး group ထဲမှာတွေ့ရလိမ့်မယ်နောက်အဲဆရာဆရာမကြီးတွေဆိုလို့ရှိရင်လည်းတချို့ကျွန်တော်ထက်အများကြီးအသက်ကြီးအများကြီးကြီးတဲ့ဟိုဟာအများကြီးရှင်းတဲ့ဆရာဆရာမကြီးအကြောင်းတွေမှာမြင်ရပါတယ်သူတို့အကြောင်းမှာအဆင်ပြေတာမျိုးတွေကျွန်တော်ကြုံရပါတယ်အဲကျွန်တော်တွေ့နေရတာပေါ့နော်ဆိုတော့ဘာလို့လဲဆိုတော့သူတို့က theory အရင်သိပြီးမဲ့ကလေးတွေကို practice မလုပ်နိုင်တာတင်းနေစာတင်တဲ့ပုံစံက old fashion ဖြစ်နေတဲ့ပုံစံပေါ့နော်အဲ့နှစ်ခုခြားထဲမှာကျွန်တော်ကဟိုနှစ်ခုလုံးတမမြတ်တာကောင်းကောင်းလုပ်ပေးနိုင်တဲ့သူကတော့ဒီတင်ကြားရေးထဲမှာပို့ပြီးတော့နာမည်တစ်ခုရနိုင်ပါတယ်ဆိုတော့ result ကအရင်ပြီးတော့ကြည့်ပါတယ်ဆရာတယောက်ဘယ်လောက်တော်လဲဆိုတော့လေသူ့ရဲ့ကျောင်းသားရဲ့ result နဲ့လေကြည့်ကြတဲ့ဟိုစံတမ်းဟိုတိုင်းတာတဲ့ပေးတဲ့တစ်ခုအနေနဲ့အညွှန်းကြေးတစ်ခုအနေနဲ့တုံးကြတာဆိုတော့ဒါလည်းအရေးကြီးနောက်သူအတန်းထဲမှာစာမလို့တင်လဲကလေးနဲ့ဘယ်လိုမျိုးဆက်သွဲလဲဆိုတဲ့အကြောင်းကလည်းအရေးကြီးတာ။အဲ့တင်ကန်းစာနောက်ွယ်ရချက်တွေကိုအဲ့ဆရာဆရာမကဘလောက်နားလဲလဲဘလောက်တော့မှဘူးတရားပြီးပြည့်စုံနေလဲဆိုတဲ့အပိုင်းကလည်းအများကြီးရေးကြီးတယ်။ဆိုတော့အဲ့ဘိုင်းကြီးအကုန်လုံးကဆရာတယောက်ကိုအဓိကတိုက်တာရဲအညွှန်းကိန်းကြီးဖြစ်ပါတယ်။ဆိုတော့အဲ့ဟာတွေမှာတော့နည်းနည်းလေးကယူဆိုင်ချင်ချင်ပါတယ်။ဟိုဒါကတော့ဟိုတင်ကြားရေးမှာဝင်မဲ့ဆရာဆရာမတွေအတွက်အဓိကသတိထားဖို့အတွက်စောင့်ဝင်ရှောင်ရလေးဖြစ်ပါတယ်။မြန်မာနိုင်ငံမှာတော့အဲ့နှစ်ခုကအဓိကကွာတော့တယ်နော်ကွာတော့ပရက်တီကယ်လုပ်နေတဲ့သူကလည်းငါတို့ကညံ့လေးကြည့်ပေးနေတာဖြစ်တဲ့အတွက် theory တင်တဲ့ဆရာဆရာမတွေကိုမလေးစားတာမျိုးကြုံရနိုင်တယ် theory ပဲတင်တဲ့ဆရာ theory ရမ်းသိတဲ့ဆရာဆရာမကလည်းလေ့ကျင့်ပေးတဲ့ကျောင်းသားတွေဆိုရှင်သူတို့ကတင်ကြားစာမမတင်တတ်တာပရက်တီပဲလုပ်တတ်တယ်ဆိုရင်အမြင်မျိုးမြင်လာတယ်တကယ်တော့နှစ်ခုလုံးပေါင်းလိုက်ရင်ကျွန်တော်အမြင်မှာတော့ပို့ပြီးတော့မှ effective ဖြစ်မယ်လို့ကျွန်တော်တော့ထင်ပါတယ်
Okay. So theory ya le lo de. Ah jano chang na ri ko pu pi do ma deep theoretical knowledge de pe nai bu lo de. So da ma da kle ri ya tu lo ko rai ho tu lo ko rai atwe mi ni law kwe ya a chang yin ni ko pu pi do ti la. Na da tu tin gan sa le pu pi do na le de lo. Ta cha tin gan sa ri တခုလာလူကိစ္စတွေ့ပြီဆိုရင်သူတို့ပို့ပြီးတော့မှဆက်ဆက်စဉ်းစားလာနိုင်တယ်အဲ့တော့ practice ကလည်းလိုတယ်ကျောင်းသားဖြစ်နေတော့ practice မပါလို့လည်းမရဘူး practice မပါဘူးဆိုရင် theory ပဲကောင်းတဲ့မှာရှိနေပြီလက်တွေ့မလုပ်ဘူးဆိုရင်အဲ့ဒါကြီးကဟိုလက်တွေ့မှာဘာမှဟိုအရာမထင်တာဖြစ်မလာတာမျိုးတွေဖြစ်နိုင်ပါတယ်သူတို့သိတဲ့ဟာတွေကိုပို့ပြီးတော့မှ deep practice လုပ်ပြီးနိုင်ဖို့လိုပါတယ်ဆောင်ဝဲကြီးကလည်းသူတို့ရှေ့မှာစောင့်ကြည့်နေတာဖြစ်ပါတယ်နောက်တစ်ခုကကျတော့ဆောင်ဝဲပါလာရက်တစ်ခုတစ်ခါဖြည့်ဖို့အတွက်ကိုဒေါ်လာ80ပေးသွင်းရပါတယ်အခုလက်ရှိငွေစည်းအရဆိုရင်တော့အနည်းဆုံး4သိန်းနဲ့5သိန်းကြားတော့ပြည့်မလွတ်ပါဘူးဆိုတော့တစ်ချိန်ကျသွားခဲ့ရင်သူတနောက်ထပ်4သိန်းနဲ့5သိန်းကြားထပ်ကုန်တယ်ကျောင်းသားရဲ့ mentality တွေကျလာတယ်ဟိုသူ့ကိုယ်သူတိတ်ပြီးတော့မှ set exchange ကျလာတယ်ပေါ့နော်အလုပ်နိုင်ပါမလားငါကျနေပြီအဲ့လိုမျိုးလေးဖြစ်သွားနိုင်ချင်ပါတယ်သူတက်ပြီးတော့အချိန်ကြီးလေးကုန်ပါတယ်ဆိုတော့ဒါကြောင့်မလို့တစ်ခါတည်းနဲ့အပြတ်ဖြစ်သွားအောင်လို့တစ်ခါတည်းကောင်းကောင်းလေးပြည့်ပြီးလိုက်မှပြီးတော့အစဉ်ပြပါလိမ့်မယ်အတိအကျအဲ့ theory practice လေးနှစ်ခုလုံးကောင်းကောင်းလေးထည့်ပေးလိုက်မယ်ဆိုရင်ကလေးတွေအဆင်တော်တော်လေးပြေသွားမှာပါဒီမှာလည်းသူမှလည်းရေးထားပါတယ်အဓိကတော့နှစ်ခုလုံး theory နဲ့ practice ပေါင်းနိုင်ဖို့လိုပါတယ်ဟိုပညာရေးကတမားရီဆိုရင်တော့ theory ရော practice ကိုလိုတယ်ဆိုတဲ့အကြောင်းကတော့ဒါတို့တက်ကတော့သိပြီးသားအကြောင်းဖြစ်ပါတယ်ဟို theory အကြောင်းလည်းသိရတယ် practice လည်းလိုတယ်ဆိုတဲ့အကြောင်းကိုသိပြီးသားဒါပေမဲ့ဟိုပညာရေးဘက်ကမဟုတ်ဘဲနဲ့တရားရေးတဲ့ဝင်လာတဲ့သူတွေမှာတော့ theory နဲ့ practice ကပြဿနာကနည်းနည်းလေးရှိမှဆိုလိုပါဒါတော့မှကျွန်တော်ကဒီမှာတော့ education နဲ့ psychology တွေဘာတွေထည့်မထားဘူးပေါ့နော်အဓိကတော့လွတ်လွတ်ကူရိုးရှင်းတဲ့အားလုံးနားလည်နိုင်မဲ့အခြေအနေတစ်ခုပဲပြန်ထားပါတယ် Okay နောက်တစ်ခုက subject matter ကိစ္စမြန်မာနိုင်ငံမှာအကြုံအာဆုံးကိစ္စပေါ့နော်ဆိုတော့ဒီဘိုင်းကနည်းနည်းလေးဟိုပြောတာပြောရတာလူမုံလေးအများတယ်ပေါ့နော်လူမုံခံရဆုံးကိစ္စတွေတည်းကတစ်ခုပါအဲဒါမှမဟုတ်ပညာရေးထဲမှာနေတဲ့သူတွေကတော့ဒီကြောင်းရောက်ကအမြဲတမ်းပြောပါတယ်အဓိကချက်ကတော့ဟို subject matter အရေးကြီးလားပေါ့ဆိုတော့ subject matter ဆိုတော့ကိုတင်မဲ့သင်ခန်းစာကိုတိတာကောင်းကောင်းတိတာအရေးကြီးတယ်အရေးကြီးပါတယ်ဘယ်ကိစ္စမဆိုတင်တဲ့အခါမှာကိုတင်မဲ့သင်ခန်းစာကိုကောင်းကောင်းကြီးနားလည်ထားဖို့လိုပါတယ်ဆိုတော့အဲ့မှာပြဿနာပါတက်လေဆိုတော့ဟို subject matter တခုလေးရပြီဆိုရင်ရောလုံလောက်ပြီလားပေါ့အဲ့မေးကနောက်ဆက်တွဲမေးကွန်းကပြဿနာတော်တော်လေးတက်ပါတယ်နောက်အရန်ကမှဟိုသဘောထားကွဲလဲစရာတွေဖြစ်တယ်လို့ညီမနိုင်ငံမှာပြပခအရန်ဖြစ်ရတဲ့အကြောင်းအရာဖြစ်ပါတယ်။ဒါလည်းဆိုတော့ကျွန်တော်ကဟိုဆရာဆရာမဆိုတဲ့နေရာမှာဥမာကျွန်တော် exam ပေးရရင် engineer ဟို profession မှာ engineer တွေပဲရှိတာ။ဆရာဝင်တွေသွားပြီးတော့အဲတက်မဆောက်ဘူး။အဲပြီးတော့မှဒီစေပညာနယ်ပယ်မှာဆိုလဲစစ်ထိုးတဲ့ကိစ္စဆရာဝင်မထိုးတာ။အဲကျွန်တော် engineer တွေစစ်သွားမထိုးဘူး။ okay တယ်။တက်တနာသူတို့ကသူတို့တန်တယ်သူတို့ကိစ္စသူတို့လည်း။ပညာရေးမှာကျကျွန်တော်ကလူဆုံးပါတယ်။ engineer တွေရဲ့စာသင်တဲ့သူတွေရှိပါတယ်။အဲဒေါက်တာရေးဒေါက်တာဆို MBBS ရေးစာသင်ပါတယ်အာဒီနေ့ဆောင်ဝဲအောင်နောက်နေ့စာသင်မယ်ဆိုတဲ့သူတွေလည်းရှိပါတယ်အဲအဲ့လိုမျိုးပဲနေပညာရေးဒီဒီပလိုမာတွေ certificate တွေ bachelor တွေ degree ယူပြီးတော့မှအာသင်နေတဲ့ဆရာဆရာမတွေလည်းရှိပါတယ်ဆိုအဲ့ခါမှာပြဿနာကပညာရေးမှာကလူဆုံးပါနေတဲ့ကိစ္စပေါ့နော်ဒါတော့မှကျွန်တော်ကဟိုယိုဒနန်ဖွဲ့ရယူဝင်တင်တဲ့သူတွေရှိသေးတယ်ဆိုတော့အဲ့မှာပြဿနာဘာတွေတက်ကုန်လဲဆိုတော့ဟို subject matter တစ်ခုရရင်ရပြီလို့ထင်တဲ့ကိစ္စပါဟိုကျွန်တော်ကတော့ဘယ်လိုအခြေအနေကြောင့်ဖြစ်စီပေါ့နော်ဘယ် fee ကပဲလာလာဘယ်လိုအခြေအနေကြောင့်ပဲဖြစ်ဖြစ်တင်ကြားရေးဝင်လာပြီဆိုရင်တော့ဆက်ဆက်မတယောက်အနေနဲ့ subject matter အရေးကြီးဆုံးဖြစ်တယ် subject matter ကိုရအောင်လုပ်ပေါ့နော်ကိုတင်မဲ့သင်ခန်းစာကိုကောင်းကောင်းနားလည်ဖို့လိုတယ်အာဆိုတော့ကောင်းကောင်းနားလည်ဖို့လိုတယ်ဆိုတဲ့နေရာမှာလေတင်ကြားရေးကိုလောလောလောမဆစီခြင်းကိုလိုတယ်ကိုကကိုတိုင်းကိုပြင်အောင်ပေါ့ကိုဝန်စာတွေကိုဖြည့်အောင်ပြင်အစဉ်သိမ့်ဖြစ်ပြီဆိုတဲ့အချိန်မှာစပြီးတင်မယ်ပေါ့ okay subject matter ပိုင်းပြီအဲ့ဒီကူရဲနဲ့သာသင်္ကန်းတစ်ခန်းနဲ့ဝင်သွားလို့မိုးကေဘူးဒါလေးကကျွန်တော်တတိဟိုအားလုံးကိုပေါ့တတိထားစီချင်တာပါဟိုသင်္ကန်းသားတွေရနေလို့အာသာသင်္ကန်းထဲမှာအဆင်ပြေပြီလားဆိုတော့အဲ့လိုတော့မဟုတ်ဘူးအတန်းထဲမှာကျောင်းသားကမျိုးစုံပဲအဲမျိုးစုံဆိုတဲ့နေရာမှာသူတို့လာတဲ့ background မျိုးစုံသူတို့ရဲ့အဲရှိမှရှိနေတဲ့ပညာရေးနဲ့ပတ်သက်တဲ့ level ရလဲမျိုးစုံအာပြီးတော့မှဒီထက်မှာတဦးစားနှစ်ဦးစားတယောက်မှအားလုံးက unique ဖြစ်နေတာဖြစ်တဲ့အတွက်တို့ရဲ့တွေးခေါ်တဲ့ပုံစံစဉ်းစားတဲ့ပုံစံအာတကျအာနကျကိုကြီးတို့ရဲ့နောက်ကမှရှိနေတဲ့ဟိုမိသားစုနဲ့ပတ်သက်တဲ့ကိစ္စတွေပညာရေးကျန်းမာရေးကြီးပွားရေးအဲ့လိုမျိုးအတွေးခေါ်တွေပြီးတော့တို့ကြုံခဲ့ရတဲ့အတွေ့အကြုံတွေပေါ်မူတည်ပြီးတော့ကလေးတွေကအတန်းထဲမှာတယောက်မတူညီစွာပြုမှုကြတာပေါ့နော်အဲ့ခါမှကလေးတွေကကိုကစာတခုလည်းသင်နိုင်ရင်လုံလောက်ပြီလားဆိုအဲ့လိုမဟုတ်ဘူးအဲ့ဒီခါမှာဘာပြဿနာတက်လာလဲဆိုတော့ classroom management အရန်အားနေတာဖြစ်နိုင်တယ်ကိုကရှေ့မှာစာတွေပဲလိမ့်တယ်ကလေးလှုပ်ချင်ရလှုပ်နေတာမျိုးတွေကြုံရတာမျိုးဖြစ်နိုင်တယ်နကွာတော့စာရီအားရပါရတင်လိုက်တယ်ကလေးတွေချီမှာခေါင်းထဲကိုကောင်းကောင်းလေးဘာမှမရောက်တော့တာမျိုးလေက
ုံရနိုင်တယ်အဲ့ဒါကကျတော့ subject matter တစ်ခုတည်းပဲရှိပြီးတော့နောက်ကလိုအပ်တဲ့အားလေးတွေကိုအပြည့်ထားတဲ့ကိစ္စပေါ့နော်ဥပမာဆက်ပါဆိုကိုတင်မှာဆရာသက်တည်များတယ်ဆိုရင်ဒေါ်လာဆန်နေမှာရှိတဲ့ education နဲ့ပတ်သက်တဲ့ psychology ကသူတို့ရဲ့စိတ်ကဘယ်လိုမျိုးရှိတတ်လဲသူတို့ကဘာတွေစိတ်ဝင်စားလဲသူတို့ကဘယ်လိုမျိုးပုံစံစားသင်သူတို့ပို့ပြီးတော့စိတ်ဝင်စားမှာလဲအဲ့ဒါဥပမာကိုတန်းထဲမှာရှိတဲ့ကလေးတွေကဘယ်လိုမျိုးပြုမှုတတ်ကြလဲသူတို့မှာဘယ်လိုမျိုးအခြေအနေတွေဖြစ်နေလဲအဲ့ဒါလေးတွေကိုကောင်းကောင်းလေးနားလည်ဖို့လိုတယ်အဲဒါဆိုရင်ကျွန်တော်တို့ဘယ်လိုမတတ်နဲ့တောင်းရင်ကောင်းကောင်းသိမလဲကလေးတွေကိုဘယ်လိုမျိုးသင်ရမလဲပေါ့နောက်တစ်ခုကကျတော့ကျွန်တော်ကစားတော့တဲ့ကလေးဆိုရင်အရန်ဆရာဆရာမတွေကဟိုဦးစားပေးပြီးတော့အဲ့ကလေးဝယ်နာမည်ခေါ်ပြီးစာမေးရကျုံရနိုင်တယ်အဲ့ဒါမျိုးတော့လည်းတန်းထဲမှာတတိထားပြီးတော့မလုပ်စီချင်းပေါ့နော်အဲ့ဒါကြာတော့ဘာဖြစ်တော့လဲဆိုတော့စာခဏခဏမှားတဲ့သူအားနည်းနေသူတော့တော့မှမဖြစ်တော့နောက်ပြီးတဖြည်းဖြည်းနဲ့ခြေလုံးနောက်ထိုင်နောက်ဆုံးနဲ့ရောက်လာတယ်နောက်ဆုံးရောက်လာတယ်ဆရာမနဲ့အဝေးဆုံးရောက်လာတယ်သိမကြခင်မှာပဲကလေးကကြောက်ထွက်သွားတာမျိုးဖြစ်စီကြောက်ကြည့်များလာတာမျိုးတွေဖြစ်လာပါတယ်ဒါကတော့ဟိုဆရာမတယောက်ဖြစ်ရဲ့ဟိုကြောင်မဟုတ်ပေမဲ့ဆရာမကသူ့ကိုပါပေါ့ဆွဲပြီးတော့ခေါ်ဖို့လိုအပ်ပါတယ်နောက်လိုအပ်တယ်အင်တာမအရေးကြီးပါတယ်တယောက်ချင်းချင်းမှာမျိုးစုံတယ်တော်တဲ့ကလေးကြီးပဲအမကောင်းအောင်တင်တာတင်ဖို့လိုတယ်လို့အားနေတဲ့ကလေးတွေကိုလည်းသူတို့ရာသင်ကြလိုက်တဲ့အချိန်တွေတခုထိရောင်းဆွဲခေါ်ပေးဖို့လိုပါတယ်အဲ့လိုမဟုတ်ရင်တော့ပြဿနာ review တွေအရန်တက်လာပါလိမ့်မယ်ဘာလို့လဲဆိုတော့ဟိုကုခစ်ကသူတို့ကလည်းပတ်စံပြီးတဲ့ကြောင့်သာဖြစ်တဲ့အတွက်ခေစားတခုဆိုကြောင်းချက်ချင်းပြောပါတယ်ဒါ group တွေမှာကြောင်းပြောလို့မရဘူးဆိုရင် group တွေမှာဟိုတက်ပြီးတော့ရေးပါတယ်အဲ့ခါမှာဆက်ဆံမတွေ reputation အရန်ထိပါတယ်အဲ့လိုမျိုးမဖြစ်အောင်ကိုက group design ဖြစ်ဖို့လိုပါတယ်ဆရာကျောင်းသားလေးရဲ့ကျောင်းသားတွေကျောင်းလေးတည်ဖို့လိုပါတယ်ဟိုတငယ်ချင်းလို့ပေါက်ခိုင်းတာတော့မဟုတ်ပါဘူးအဲ့လိုမျိုးပေါင်းတဲ့အထိလဲတော့ကျွန်တော်မနေစေချင်ဘူးပေါ့နော်ဒါလေးကတော့ဟိုခြားတင်ခန်းနဲ့သွားတဲ့ခါမှာဟို subject matter တခုလေးရပြီးပိုင်နိုင်ပြီလို့ထင်ဟိုထင်ပြီးတော့သွားတင်နေမှာဆိုလို့ပါနောက်တစ်ခါကျတော့ကျန်တဲ့ဟာလေးပဲတခါလေးရောပြီးတော့ဖြည့်သွားစေချင်ပါတယ်ဟုတ်လို့ရှင်အဲ့ပြဿနာလေးအကြောင်းမှာတက်နိုင်ပါတယ်ဒီကြားထဲမှာဟိုဆက်ဆံမတယောက်နဲ့တယောက်ကြားထဲမှာလဲဆက်သွယ်မှုဟိုပေါင်းဆက်ဆံရေးရလဲအရေးကြီးပါသေးတယ်ဟုတ်ရင်လုပ်ငန်းခွင်ရနေနေဟိုလုပ်ကတော့မကောင်းတဲ့အခြေအနေဖြစ်လာနိုင်ပါတယ်ဆိုအဲ့ဒါကြောင့်မလို့ပါဟုတ်ပါပြီအရာအလုံးကိုလိုအပ်မဲ့တင်တဲ့အရာတွေကိုတခါလေးဟိုဖြစ်သွားစေချင်ပါတယ်ပေါ့နော်တခုအများတည်ကြရရှိလို့ရှင်နေပြင်နေမေးလို့ရလို့နောက်ပိုင်းဆက်မေးလို့ရအောင်လဲကျွန်တော်မေးလို့ရမဲ့ platform လေးတွေလည်းဒီကနေ့ကျွန်တော်ပြောလိုက်မှာဖြစ်ပါတယ်ပေါ့နော် Okay ဒီမှာတော့ကျွန်တော်ကတော့ဟို teaching ကိုကျွန်တော် profession လို့ပဲခံယူပါတယ်မြန်မာနိုင်ငံမှာတော့မဟုတ်နေဘူးပေါ့နော်ဆိုတော့ဒါကတော့ one day ဆရာကောင်းတဲ့မတရားတစ်ခုဖြစ်ပါတယ်ပညာရေးကဟိုအလုံးမရှိရင်လုပ်တဲ့နေရာဖြစ်နေတာပေါ့နော်ဆိုတော့တကယ်တော့ပညာရေးက engineer လို့medicine လို့အဲ့လိုမျိုးပြင် profession တခုဖြစ်ပါတယ်အဲဒါပေမဲ့ဒီမှာတော့အဲ့လိုမဟုတ်ဘဲနဲ့ဟို subject matter ရရင်စာသင်လို့ရပြီဆိုတော့အဲအတွေ့အခေါ်ရှိလာတယ် international school တွေဆိုလို့ရှိရင်အင်္ဂလိပ်စာကောင်းရင်အလုပ်ရတာပဲအဲ့လိုမျိုးပြဿနာအဲ့လိုမျိုးတွေဖြစ်လာတဲ့အခါမှာဟိုဘယ်လိုပဲဖြစ်နေအဆင်ပြေလာတဲ့လူဖွဲ့စရာ normalize ဖြစ်လာတယ်ပေါ့အဲ့အခါမှာကျွန်တော်ရဲ့ professional value ရှိကျလာတယ်ဟိုဆိုလိုချင်တာကဥမာဆိုကြပါစို့ဆရာဆရာမတယောက်ဖြစ်နေငါကဘယ်လိုမျိုးတကယ်လုံးမျိုးပြောဆိုဆက်ဆံတင်တယ်ကလေးတွေအချိန်မှာဘလို့ပြည့်မှုတင်တယ်ကိုယ့်ရဲ့personal ကိစ္စတွေနဲ့စာသင်ခန်းထဲမှာဘလို့ခွဲခြားထားတင်လဲအဲ့ဒါမျိုးတွေပေါ့နော်အဲ့ဒါမျိုးတွေနည်းနည်းလေး clue design တတိထားဖို့လိုလာတယ်ပေါ့တချို့ကကြောင့်အိမ်မှာရန်ဖြစ်လာရင်ကျောင်းကလေး baby all နေရာလို့ရှိနိုင်တယ်အဲ့ဒါကညာတော့ဖြစ်ရင် government school တွေမှာလုပ်ပါတယ်ဒါမဲ့ international school လိုမျိုးတွေချ private တွေမှာကျတော့အဲ့ဒါကတော်တော်လေးအဆင်ပြေတဲ့ကိစ္စပေါ့အဲ့ဒါမျိုးတတိထားဖို့လိုတယ်နောက်ပြီးတော့မှကိုယ်တိုင်ကလည်းဒီဆက်ဆံမပြည့်လေးလာနေဖို့အင်တာမအရေးကြီးပါတယ်။ကိုကဟိုကျွန်တော်ငယ်တော့ဆိုဆက်ဆံမတွေကဘယ်လိုမျိုးမြင်မှုလဲဆိုရင်စောက်ထဲရစောက်စာမျက်နှာဘလောက်ကဘယ်နဲ့ကြောင်းမြောက်ကဘယ်စကလုံးရှိပါတယ်လို့တိတဲ့ဆက်ဆံမကပညာရေးလောကမှာအတော်ဆုံးဖြစ်အားလုံးကလက်ခံထားကြတယ်။ subject matter ပိုင်းနဲ့ okay မှန်တယ်။ဒါပေမဲ့အဲ့ဒီတစ်ခုတည်းနဲ့မလုံလောက်နေဖို့ဆိုတာကိုလူဖွဲ့စည်းမှာကျွန်တော် profession မှာလည်းတိဖို့လည်းလိုသေးတယ်ပေါ့နော်။ဒါပေမဲ့အဲ့ဒါလေးနည်းနည်းလေး key design ဖြစ်ဖို့ပါ။ကိုယ်တိုင်လည်းဆက်ဆံမပြည့်လေးလာနေဖို့လိုပါတယ်။ဘာလို့လဲဆိုတော့အဲ့ဆောက်ကြီးကတချိန်မှာတင်ရိုးစီပြောင်းသွားခင်အဲ့ဆက်ဆံမဘာမှလုပ်လို့မရတော့အစားပြန်လေးလာရတာမျိုးတွေကြုံရတယ်။အဲ့တော့အဓိကကတော့ system မပြတ်လေးလာနေဖို့လည်းလိုမယ်။ကိုယ်တိုင်ကလည်းကောင်းကောင်းနားလေသလိုနောက်ဆက်တွဲအပြောင်းလေးတွေခလေးတွေကိုပို့ပြီးတော့ကောင်းကောင်းလေးပေးနိုင်ဖို့လိုပါတယ်။နောက်ပြီးတော့မှတော့ဒီခလေးတွေ diversity ရှိနိုင်တယ်ဆိုတော့လို့စာသင်ခန်းထဲမှာလူမျိုးပေါင်းစုံဘာသာပေါင်းစုံအခြေအနေမျိုးစုံဖြစ်တဲ့ခလေးတွေ့ရနိုင်ပါတယ်။အဲ့အခြေအနေမှာလည်းကိုယ်ကကောင်းကောင်းလေး handle လုပ်နိုင်ဖို့လည်းလိုတယ်။ပြီးလို့ရှိရင်အဲ့လူတွေအကုန်လုံးကိုလည်းတန်းတူညီမျှဆက်ဆံပြီးတော့မှအားလုံးအခွင့်အရေးတန်းတူပေးနိုင်ဖို့လည်းလိုပါတယ်။အဲ့လိုမဟုတ်ရင်ဟိုအရန်တော်တဲ့ကလေးတွေပဲအဆင်ပြေပြီးတော့မှအများစုတွေအဆင်ပြေတာမျိုးကြုံရနိုင်ပါတယ်။ဆိုတော့အဲ့လိုမျိုးဟိုခွဲခြားတဲ့ဆက်ဆံမဖြစ်တဲ့ကလေးတွေကိုကလေးတွေကမြင်တဲ့ဆက်ဆံမလည်းအားလုံးမဖြစ်စေချင်ဘူးပေါ့နော်။အဓိကတော့ကိုယ်တိုင်ကလေ့လာသင်ယူနေပါကလေးတွေကိုဟိုလေဟိုကလေးတွေကိုတိပါဘူး။အဓိကတော့ကျွန်တော်ကဟို know your students ပေါ့နော်။ကိုယ့်ရဲ့ကလေးတွေကိုဟိုကောင်းကောင်းလေးတိဖို့
လုပ်ပါတယ်ဟိုဇကားရီတွေမှာလို့ကိုသူတို့အိမ်ကြီးလိုက်ပြီးတော့မှအာမိဘအချင်းလိုက်ဆုံဆန်းကြတော့မလုပ်ပါဘူးဇကားရီရလောက်တော့မလုပ်ပါဘူးလုပ်ရင်တော့လည်းလုပ်နော်ဆိုတော့ဒါပေမဲ့သူတို့ရဲ့အခြေအနေလို့သိဖို့လိုပါတခါကလေးကအရင်နေ့ကပရမနေ့မှာမနေ့ကအရင်တက်ကြွနေဒီနေ့မှာမှန်နေတာမျိုးဖြစ်နိုင်တယ်အဲ့ဒါကိုသူဘာလို့နေ့တိုင်းမတက်ကြွနေရလဲဆိုကြတော့မေးခွန်းထုတ်လို့မရဘူးသူ့ရဲ့နေ့တိုင်းမှာကျုံရတဲ့အခြေအနေကသူကျင်းမှတူမှာသူဘိုင်းအောင်နေရဖြစ်နိုင်တယ်အိမ်မှာမိဘကသူဆွဲတာဖြစ်နိုင်တယ်အဖေနဲ့မိချမ်းဖြစ်တာမျိုးလည်းဖြစ်နိုင်ပါတယ်အဲ့လိုမျိုးအခြေအနေတွေမှာကျွန်တော်ကောင်းကောင်းလေးလုပ်ဖို့လုပ်ပါတယ်။ဒါခါဒီမှာ problem ချိုင်းနေပါလာနိုင်ပါတယ်။ဒါမျိုးတွေကိုကပို့ပြီးတော့မှကြိုတိပြင်ထားဖို့လုပ်ပါတယ်။ဆိုတော့ဒါလေးတွေကတော့သတိထားဖို့ပါ။နောက်တစ်ခုကတော့ဟိုရှေ့မှာပြောခဲ့သလိုဟိုအရင်တုန်းကတင်တဲ့ပုံစံတိုင်း one way ကြီးပဲဆရာဆရာမကပဲတစ်ခုအမြဲတမ်းပြောနေတဲ့ပုံစံလေးပဲတွားလို့လေအရှင်ပြု။ကလေးတွေရှေ့ကပဲအမြဲတမ်းထောင်းနေပြန်တော့လေဆောင်ဘွက်အတွက်သူတို့လိုအပ်တဲ့ဟာလေးတွေရဖို့အတွက်အချိန်ရပေါ့နော်။အချိန်ကန့်တတ်ရသူတို့6လအလောက်ထိပဲတွားကြတော့အချိန်ကန့်တတ်ရအခက်ခဲပါတယ်အဲ့ခါမှာတော့အဲတမမြတ်တာအဲ့နှစ်ခုလုံးကိုကောင်းကောင်းလေးလုပ်လိုက်မယ်ဆိုရင်တော့အာဒီသူတို့ result လည်း OK တယ်သူလိုအပ်တဲ့အချက်တွေလည်းရှားသွားကြမှာပါအဓိကတော့အဲ့ဒါလေးပါ Okay ဆိုတော့ဒီမှာတော့ဆိုတော့ professional activity ပဲအဓိကဆိုလိုချင်တာပါဒါတွေကတော့အာ trade through ပြောဖို့လိုမယ်လို့လည်းမထင်ပါဘူးကိုယ့်ရဲ့ career မှာကိုယ်ဒီအတံပွဲကြောင့်လုပ်ငန်းတစ်ခုကိုအမြဲတမ်းသွားတော့မယ်ဆိုရင်တော့အမြဲတမ်းပြင်ဆင်နေဖို့လိုပါတယ်အာကိုယ်ဝတ်တဲ့ဝေစားအစားကိုပြောတဲ့စကားလုံးအတုံးနှုံနေရစကလေးတွေကပြုတ်မှုဆက်ဆံတဲ့ပုံစံကအစကိုရဲ့လုံဆောင်ချက်တစ်ခုတိုင်းကကလေးတွေကတတိထားကြည့်မိတယ်ကိုကကိုယ့်ကိုယ်ကိုတတိမထားမိဘူးထင်မင်းလက်ရှိရောက်သွားပြီဆိုရင်ဆက်ဆံဆ iam မတွေဆိုရင်ဒီနေ့ဘာပန်းပန်ထားလဲဒီနေ့တော့ဆ iam အင်ကြီးဘာဝဲလာလဲခဏကပါစီကြတယ်အဲ့ဒီအင်ကြီးကဘယ်နည်းနည်းကဝတ်ခဲ့ဘူးသေးလဲဆိုတာသူတို့ကသိပါတယ်နှစ်ရက်ထပ်ဝဲလဲသူတို့သိပါတယ်အဲ့လောက်ထိဆ iam တွေရဲ့အဖြစ်မူတိုင်းကိုသူတို့ကယူဆိုင်ပါတယ်ဆ iam တွေ့ရနေရအမိုက်ပစ်ခဲ့သလားဆ iam အမိုက်တွေ့ရင်ကောက်ပြီးတော့မိုက်ဘုံထဲကိုထည့်နေလားသူတို့ဘာမှစေတနာရှိရှိလေးဆက်ဆံနေလားဆ iam မသူတို့ဆိုရင်စေတနာမရှိဘဲအော်နေလားဆိုတော့ကလေးတွေအားလုံးကတည်ပါတယ်ဆိုတော့ထုံမပြောတာပဲရှိတာအားလုံးကတည်ပါတယ်ဆိုတော့အားရကြမလို့ဟိုသူတို့ရဲ့အဲကလေးတွေအမြင်မှာပတ်ဝန်းကျင်မှာကိုယ့်ရဲ့ကိုယ့်ကိုယ်မှာရောပို့ပြီးတော့မှဟိုသူတို့ကစေတနာထားပြီးတော့မှတင်နေဆက်ဆံမှတွေဖြစ်ပဲအားလုံးကိုဖြစ်စေချင်ပါတယ်နောက်ပြီးတော့မှအမြဲတမ်းလေ့လာနေတဲ့သူတွေဖြစ်ဖြစ်စေချင်ပါတယ်ကျွန်တော်လည်းပဲအဲခုအများကြီးလေ့လာနေရတော့မယ်ကိုယ်လည်းလေ့လာနေစေဖြစ်ပါတယ်ဆိုတော့အားလုံးကိုတော့ဟိုလေ့လာဆက်ပြီးတော့မှစစ်စစ်မဖြစ်ရက်ပြေးလာနေစေချင်ပါတယ်โอเคဆိုတော့ဒီနေ့အတွက်အချိန်ကြီးအများကြီးပေးပြီးတော့မှလာလာတောင်းပေးတဲ့အတွက်အားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်မေးစရာမေးခွန်းရရှိရင်အခုကနေစပြီးတော့မှမေးလို့ရပါပြီနောက်ပိုင်းနေ့မှမေးခွန်းမေးစရာရှိလို့မေးချင်တာပေါ်လာခဲ့တယ်ဆိုတော့ဒီ email နဲ့ဒီ telegram ကနေကျွန်တော်ချိန်ပြီးမေးလို့ရပါတယ်ကျွန်တော်ဖြေလို့ရတဲ့ဟာတွေအကုန်လုံးကိုဖြေပေးပါမယ်ဆိုတော့ email လည်းရှိမယ် telegram လည်းရှိပါမယ်ဆိုတော့ဒီ telegram ကတော့အောက်ကဒီ userလည်းတန်ရဲလဲလို့ရှင်အဲတွေ့ပါလိမ့်မယ်အဲပြီးလို့ရှင်တော့ email ကပို့လို့ရပါတယ်ဒါကတော့ကျွန်တော်တင်ကြားရတဲ့တည်တံ့ထားတဲ့ Telegram နဲ့ email ဖြစ်တဲ့အတွက်အဲတည်တံ့စိတ်ကြိုက်ပို့လို့ရပါတယ်ဆိုတော့ဖြေလို့ရတဲ့ mail ကိုအားလုံးကိုဖြေပါတယ်ပြီးတော့မှဒီ Gmail Safari တင်ကြားရေးမှာရှိတဲ့လူတွေအားလုံးကိုလည်းအဲအတူတူနှိပ်ထွေးကြိုဆိုပါတယ်ပေါ့နော်ဟိုတယောက်တယောက်ဟိုဒီဘယ်လိုကောင်းလဲအလုံးနဲ့ပတ်သက်ကြိုင်တာဆိုင်တာမျိုးတွေအနာလိုတာမျိုးတွေမရှိပဲမရှိတဲ့ဒီအတိုင်းဝန်လေးတစ်ခုဟိုဖြစ်ချင်တယ်ပေါ့နော်အဲဒါကြောင့်လည်းပါပါတယ်ကဲကျေးဇူးများကြီးတင်ပါတယ်မေးစရာမေးခွန်းနေရှင်တော့စပြီးတော့မေးလို့ရပါပြီအခြေပြီးနောက်ထောင်းနဲ့တွေ့လဲကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ပါရှင်ဆရာကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ဒီနေ့မှဆိုရင်တော့ဆရာက DGDS Social Story နဲ့ပတ်သက်ပြီးတော့ဆရာဆမတို့ကိုမျှဝေပေးသွားတာဖြစ်ပါတယ်ရှင်ဝေဘီနာချင်းအခမ်းအနားလေးအတွင်းမှာဖြစ်တဲ့အတွက်ကြောင့်မလို့ဆရာကတော့ရတဲ့အချိန်လေးအတွင်းမှာပဲဆရာဆမတို့ကို GD Social Story နဲ့ပတ်သက်ပြီးတော့ကြာတော့ဆရာဆမတို့ကို sharing လုပ်ပေးသွားတာဖြစ်ပါတယ်ရှင်အကယ်၍ဆရာဆမတို့ဘက်ကနေပြီးတော့ DGD Social Story နဲ့ပတ်သက်ပြီးတော့စိတ်ဝင်စားတယ်ထပ်ပြီးတော့လေ့လာလို့တယ် DGD Social Story ဒီ training link နဲ့ပတ်သက်ပြီးတော့ကြားတာတပည့်ပညာဝန်ဆိုင်ဖြည့်ထားလို့ပဲဆိုရင်တော့ညီမတို့ကဆရာနဲ့အတူတူလက်တွဲပြီးတော့ကြားတော့ GD Social Story Teacher Training ရဲ့ batch 1လေးဖွင့်လှစ်ပေးထားပါတယ်ရှင်။တင်တဲ့ဖွင့်ပွဲလေးကတော့9လပိုင်း12ရက်နေ့ဖြစ်ပါတယ်ရှင်။တင်တဲ့စာမယ့်ရက်လေးကတော့ညီမတို့9လပိုင်း18ရက်နေ့ဖြစ်ပါတယ်ရှင်။တင်တဲ့ချိန်လေးကတော့ဆရာဆရာတို့ရဲ့အလုပ်ချိန်လေးအလွတ်ည9နာရီခွဲကနေပြီးတော့9နာရီအထိသတ်မှတ်ပေးထားပါတယ်ရှင်။တင်တဲ့ရက်လေးတွေကတော့အပတ်စဉ်အင်္ဂါလေးနဲ့ကြာသပတေးလေးတွေဖြစ်ပါတယ်ရှင်။ညီမတို့တင်တဲ့ကာလလေးကတော့အချိန်အဖြစ်တက်လ5ပတ်ကြာမြင့်မှာဖြစ်ပါတယ်ရှင်။တင်တဲ့လေးကတော့6000ကျပ်ပါရှင်။အကယ်၍ဒီရှိအစီအစဉ်မှာတင်တဲ့ကိုကိုတယောက်ထားဘူးတဲ့ဒီတနက်တောင်းနေဖြစ်ခဲ့မယ်ဆိုရင်တော့ဆရာဆရာတို့ဒီ GD Social Story တင်တဲ့လေးကိုတင်တဲ့ကြီးလေး4800ကျပ်နဲ့တရားခွင့်ရရှိမှာဖြစ်ပါတယ်ရှင်။ဒါကြောင့်မလို့ဆရာဆရာတို့ဘက်ကနေပြီးတော့ GD Social Story နဲ့ပတ်သက်ပြီးတော့စိတ်ဝင်စားတယ်ထပ်ပြီးတော့လေ့လာလို့တယ်ဆရာနဲ့အတူတူဆွေးနွေးမှုလေးတွေပြုလုပ်ခြင်းနဲ့ပညာဝန်ဆောင်လေးတွေဖြည့်ထားလို့လည်းဆိုရင်တော့အဲဆရာနဲ့အတူတူညီမတို့လက်တွဲပြီးတော့ဖွင့်လှစ်ထားတဲ့ GD Social Story Teacher Training တင်တဲ့လေးကို
ကြည့်ကြည့်စီရဲ့ page messenger တွေ telegram တွေမှာဆရာစမတို့တင်တဲ့အလို့ရရဲဆိုတဲ့အကြောင်းလည်းသတင်းကောင်းလေးပါလိုက်ရပါတယ်ရှင်။ Okay ပါရှင်။ဟုတ်ဒါဆိုရင်တော့ဆရာစမတို့ဒီလိုဆရာမြဝေပြီးသွားတဲ့ပိုင်းလေးနဲ့ပတ်သက်ပြီးတော့ပြန်လည်မေးမြန်းခြင်းနဲ့မိကုံးလေးတွေသိရှိခြင်းနဲ့အကြောင်းအရာလေးရှင်မိကုံးလေးတွေမေးမြန်းနိုင်ပါတယ်ရှင်။အတန်လေးဖွင့်လို့စီမင်မယ်ဆိုရင်လည်းအတန်လေးဖွင့်ပြီးမေးလို့ရတယ်လို့ဆရာစမတို့ကအတန်လေးဖွင့်လို့အစီအမပြေတဲ့အခြေအနေလေးဖြစ်ခဲ့ရင်လည်းချက်ပေါက်ကနေပြီးတော့ဇာလေးလေးပို့ပေးပြီးတော့မေးမြန်းနိုင်ပါတယ်ရှင်။โอเคပါရှင်ဆရာစမတို့ဘက်ကနေပြီးတော့ဒီနေ့ဆရာဆွေးနွေးပူဇော်ထားတဲ့အပိုင်းလေးနဲ့ပတ်သက်ပြီးတော့ပြန်လည်မေးမြန်းခြင်းနဲ့မိကုံးလေးတွေသိရှိခြင်းနဲ့ကြောင်းရာလေးရှိရင်ပြန်လည်မေးမြန်းနိုင်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဒါဆိုရင်တော့ဆရာစမတို့ဒီမှာမိကုံးလေးရေမရှိတော့လို့ထင်ပါတယ်ရှင်ဒီနေ့ဆရာဆွေးနွေးသွားတဲ့အပိုင်းလေးနဲ့ပတ်သက်ပြီးတော့ဆရာစမတို့တော်တော်လေးကိုရှင်းလင်းလွယ်ပူသွားကြရလို့ထင်ပါတယ်ရှင်အကယ်၍ဆရာစမတို့ဒီ GD social story နဲ့ပတ်သက်ပြီးတော့ထပ်မံပြီးတော့သိရှိလိုတယ်ထပ်ပြီးတော့အကျယ်ချဲ့ပြီးတော့သိရှိခြင်းလည်းဆိုရင်တော့ညီမတို့ဆရာနဲ့တူတူလက်တွဲပြီးတော့ဖွင့်လှစ်ထားတဲ့ GD social story teacher training တင်တဲ့လေးကိုလည်းဒီချိန်ချင်းစီရဲ့ page messenger တွေ Telegram နေမှာဆရာစမတို့တင်တဲ့လေးအလို့ရတယ်ဆိုတဲ့အကြောင်းကိုလည်းထပ်မံပြီးတော့တင်ကောင်းလေးပတ်လိုက်ရပါတယ်ရှင်โอเคပါရှင်ဆရာစမတို့ဘက်ကမိကုံးလေးတွေများရှိအောင်မလားရှင်မရှိပါဘူးရှင်ကျေးဇူးတင်ပါတယ်ရှင်โอเคပါရှင်ဒီစေဟုတ်ကျေးဇူးပါရှင်ဟုတ်ကဲ့ဒါဆိုရင်တော့ဆရာရှင်တီချယ်ရဘက်ကတော့လောလောဆယ်မိကုံးလေးတွေတော့မရှိဘူးလို့ထင်ပါတယ်ရှင်ဆရာဘက်ကရောဗာမြတ်တက်မှတ်ပြီးတော့ဖြည့်ဆွပြောချင်တာလည်းရှိအောင်မလဲရှင်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဘက်ကတော့ထပ်ပြီးတော့ပြောချင်တာမရှိတော့ပါဘူးခင်ဗျာဟုတ်အားလုံးပဲကျေးဇူးပါโอเคပါရှင်ဆရာကျေးဇူးများတင်ပါတယ်ရှင်။ဒါဆိုတော့ဆရာစမတို့အစီအစဉ်လေးဆက်ခွင့်ပြုပါရှင်။အစီအစဉ်ကဒီနေ့ဝင်ပြီးလာတဲ့ရလာဆရာစမရဲ့အတူတူမတရားတက်ပုံလေးရိုက်ကူမှဖြစ်ပါတယ်ရှင်။ခတရားတက်ပုံလေးရိုက်ကူမှဖြစ်တဲ့အတွက်အစီအပြေတဲ့ဆရာစမရဲ့ကင်မရာလေးတွေဖွင့်ပေးဖို့လည်းမေတ္တာရက်ခံအပ်ပါတယ်ရှင်။โอเคရှင်ဆရာဘက်ကရောဆရာကင်မရာလေးပွင့်ပေးလို့အဆင်ပြေလားရှင်โอเคပါဆရာဟုတ်ကျေးဇူးပါရှင်ဒါဆိုရင်တော့အမှတ်တရတပ်ပုံလေးစတင်ရိုက်ကူလိုက်ပါမယ်ရှင်ဟုတ်ရှင်ပြန်ပြောလေးပါနော်3 2 1โอเคပါ3 2 1โอเคပါရှင်ခုလိုကင်မရာလေးပွင့်ပေးကြတဲ့တီချယ်တို့ဒီတရချင်းစီတိုင်းကိုကျေးဇူးအများကြီးတင်ရှိပါတယ်ရှင်โอเคดีเจรูปก็ถ่มไปแล้วมีเมียจินเนี่ยเมกุนลีนี่ติชิจินเนี่ยจ้างหาลีเมียชื่ออมล่ะရှင်โอเคป่ะဟုတ်ဒါပြင်ဆရာစမတို့ဒီနေ့ဝက်ဘီနာတက်ရောက်ကြောင်း certificate လေးရယူလို့ရဆိုရင်လေတရှိ JC ရဲ့ page က rating နေရာလေးမှာ yes ဆိုတာလေးကိုနှိပ်ပြီးတော့ဒီနေ့ဆရာမြဝေပေးထားတဲ့အပိုင်းလေးတွေတရှိရရရှိလိုက်တဲ့အကျိုးကျေးဇူးလေးတွေတရှိလိုက်တဲ့အကြောင်းအရာလေးတွေကို review လေးရေးသားပေးခြင်းအဖြစ်လေဆရာစမတို့ဒီနေ့ဝက်ဘီနာတက်ရောက်ကြောင်း certificate လေးကိုထုတ်ယူနိုင်နေဆိုတဲ့အကြောင်းကိုလည်းပြောပြလိုပါတယ်ရှင်โอเคပါရှင်ဟုတ်ဒါဆိုရင်เนาะဆရာစမတို့စီမှာမိကုံးလေးတွေမရှိတော့ဆိုရင်เนาะဆရာစမတို့ခြေလေးငညာတော့အဖြစ်အစီအစဉ်လေးဆက်လိုက်ပါမယ်ရှင်ကေဘီဆရာစမတို့ဘက်ကနေပြီးတော့ဒီနေ့ကြီးဆရာမြဝေသွားတဲ့ GD Social Story နဲ့ပတ်သက်ပြီးတော့ထပ်မံပြီးတော့လေ့လာလို့ရထပ်ပြီးတော့တရှိလို့ရဆိုရင်လည်းဆရာနဲ့အတူတူလက်တွဲပြီးတော့ဖွင့်လှစ်ထားတဲ့ GD Social Story Teacher Training Batch 1တင်တဲ့လေးကိုလည်း DJ JC ရဲ့ Page Messenger တွေ Telegram တွေမှာကျေတို့တင်တဲ့လေးအလိုရတဲ့ကြောင်းကိုလည်းထပ်မံပြီးတော့တင်ကောင်းလေးပါလဲရပါတယ်ရှင်။ဟုတ်ကဲ့ဒါဆိုရင်တော့အစီအစဉ်လေးဆက်လိုက်ပါမယ်ရှင်။အစီအစဉ်ကယနေ့ညချင်းမှပြုလုပ်သည့် Teacher JC GED Social Study Free Webinar ကဏ္ဍလေးအောင်မြင်စွာပြင်ပြကြအောင်ကြေညာအပ်ပါတယ်ရှင်။ဒီညဝက်ဘီနာလေးကိုဆွေးနွေးပူးခြားပေးထားတဲ့ဆရာကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်။
ဒီည webinar လေးကိုတရားလာပြကြတဲ့ teacher တို့ဒုတိယချစ်စစ်တိုင်းကိုလည်းကျေးဇူးအများကြီးတင်ရှိပါတယ်ရှင်။မနေ့ပြ webinar လေးမှာလည်းပြန်လည်ဆုံတွေ့ပါမယ်ရှင်။ teacher တို့အားလုံးပဲ good night ပါရှင်။ Okay good night ပါကျေးဇူးတင်ပါတယ်ရှင်။ Okay good night ပါရှင်။